မင်္ဂလာပါအထမရန်တင်ချာအတွဲ1ရဲ့အခန်းဆက်4ကိုအခုကစပြီးတော့လေ့လာကြရတော့မှာဖြစ်ပါတယ်အခန်းဆက်4ကတော့စာမျက်နှာ193ကနေပြီးတော့221အထိရှိပါတယ်စာမျက်နှာအပြင်နည်းနည်းများပါတယ်ဒါပေမဲ့ဒီအခန်းဟာအရေးကြီးတယ်နောက်တစ်ခုကခဏခဏသင်ခဲ့ပြီးသားအခန်းဖြစ်ပါတယ်ဘယ်ကလေးကစသင်ခဲ့ရလဲဆိုတော့ဒီစမရံကလေးကစတင်ခဲ့ရတာပါ ငါးရံကလေးကစတင်ခဲ့ရတာ ဒါဆိုရင်ဒီသင်ခန်းစာဘာဖြစ်မလဲဆိုတာကိုကြည့်ရအောင် ငါးရံကလေးကနေအမြဲတမ်းပါတဲ့သင်ခန်းစာတစ်ခုကိုတတိထားပြီးမယ်ဆိုရင်တော့အခုသင်ခန်းစာရဲ့ခေါင်းစဉ်ကိုသိနေလောက်ပါပြီ စရင်အင်းသင်ချပါ အပိုင်းဘလောက်ထိရောက်သွားပြီလဲဆိုတော့အပိုင်း၄ထိရောက်သွားပါပြီ ဒါဆိုစရင်အင်းဟာဆရာမတို့ရဲ့လူလောကနဲ့အမြဲတမ်းဆက်ဆက်နေတယ်တင်ချာရဲ့ပထမဆုံးဟာတွက်ချက်မှုပါပဲရေတွက်မှုတွက်ချက်မှုကတင်ချာဖြစ်ပေါ်လာတဲ့ပထမဆုံးအခြေခံပါအဲ့ဒီအခြေခံကနေရောင်းဝယ်ဖောက်ကာမှုကြီးဖြစ်လာတဲ့အခါမှာစရင်အင်းတွေတွက်ရပါတော့တယ်ပေါင်းမယ်နှုတ်မယ်အရှုံးမြတ်တွေတွက်မယ်ဒါကြောင့်စရင်အင်းဟာအရေးကြီးပါတယ်ဒါဆိုရင်ဒီတင်ကန်းစာဟာအရေးကြီးလားမအရေးမကြီးဘူးလားဆိုတာကိုခန့်မှန်းမိတော့ဘူးပေါ့နော်ကဲဒီနေ့ကတော့အပိုင်းလေးတဲ့စရင်အင်းတင်ချာရဲ့အပိုင်းလေးအလေတန်းမှာဆိုရင်ဒါနောက်ဆုံးအပိုင်းမှာပဲစရင်အင်းတင်ချာဘာကြောင့်မလို့၄ဘိုင်းတော့တင်ရလေဆိုတာကတော့အပိုင်း1မှာကလေးကတင်ခဲ့တဲ့ဆရာဆရာမတွေပြောပြပြီးသားဖြစ်နေတယ်လို့ယူဆပါတယ်။စရင်အင်းနဲ့กินလို့တဲ့နေပေဆိုတာမရှိလို့ပေါ့။ဘယ်ဟာမှာပဲဘယ်နေပေမှာပဲဖြစ်ဖြစ်စရင်အင်းနေတွက်ချက်ရလို့ပေါ့။နောက်ဆုံးဆရာမကျွန်တော်ကျမတို့ကဆရာဝန်လုံးမှာဆရာဝန်လည်းစရင်အင်းတွက်ရပါမယ်။ဟုတ်တယ်နော်။ဆရာဝန်တကူကကွာလူနာတွေကိုစရင်နဲ့မှတ်ရပါတယ်ဒါကြောင့်စရင်နဲ့ကင်းလို့တဲ့နေပင်မရှိပါဘူးဒါကြောင့်မလို့ဒီသင်္ကန်းစာကို၄ဘိုင်းတော့ပင်ခဲ့ရတာဖြစ်ပါတယ်ဒါဆိုရင်ကြည့်ရအောင်ဒီနေ့ကတော့အပိုင်းလေးတွေခွဲတင်တဲ့အခါမှာအပိုင်း1ကနေစတင်ပေးပါမယ်ပထမတစ်ပိုင်းပေါ့နော်အဲ့တော့စရင်အင်းတင်စာဆရာမတို့နဲ့မစိမ့်တော့တာဖြစ်တဲ့အတွက်မိကုန်းရင်မေးပါမယ်စရင်အင်းတင်စာဆိုတာဘာလဲဖြည့်ကြည့်ပေါ့နော်ကိုစိတ်ထဲမှာကိုဆရာမအဖြစ်မပေးပါဘူးစရင်အင်းဆိုတာစရင်တွက်ရတာဖြစ်မှာပေါ့နော်အဲ့တော့ကိုကကိုပဲဖြည့်ကြည့်ပါ။ဗာလေးဆိုတာကိုငါးတန်းကလေးကတင်လာခဲ့ပြီတာဖြစ်တဲ့အတွက်ပစ္စမတန်းမှာကလေးကမိတ်ဆက်ခဲ့ပြီလို့ထင်ပါတယ်။စရင်အင်းဆိုင်ရာအချက်လက်တွေကိုဘာရီနဲ့ဖော်ပြလို့ရလဲ။ဒါတော့ဆရာမတို့အရေးကြီးသွားပါပြီ။ခုနှစ်တန်းတော့အကြောင်းအရာပြင်ဆင်စားပါ။စရင်အင်းဆိုင်ရာအချက်လက်တွေကိုဆရာမတို့ဖော်ပြခဲ့ရပါတယ်။ထက်ကြိမ်နေတဲ့ဖော်ပြခဲ့ရပါတယ်။အဲ့ဒီခါမှာဆရာမတို့ဘာရီနဲ့ဖော်ပြခဲ့ရော။တာလီချိုးတာကိုမှတ်မိပေးလား။မမှတ်မိတဲ့ကိစ္စမရှိပါဘူး။ဒီမှာပြန်ပြီးတော့လောက်ရမှာပါပဲ။အဲ့တော့စိတ်မညစ်ပါနဲ့မမတ်မိသေးလို့ဆိုပြီးတော့စိတ်မညစ်ပါနဲ့ဒီမှာပြန်ပြီးတွေးကြရမှာပါပဲဟုတ်ပြီနော်ဒီသင်ခန်းစာမှာရောဘာတွေသင်ရမယ်လို့ထင်လဲဒါဆိုရင်ဒီသင်ခန်းစာမှာရောဘာတွေအစ်စ်ထက်သင်ရအောင်ပါလဲဘယ်လိုထင်လဲဆိုတာကိုညှော်လင့်ကြည့်ရအောင်ဆရာမတို့သင်ခန်းစာတစ်ခုခုသင်တိုင်းမှာသင်ချာမှမဟုတ်ဘူးတခြားဘာသာဘာသာပဲသင်ရဆရာမတို့ကအရင်ခေါင်းစဉ်ကိုကြည့်ပြီးညှော်လင့်ထားရပါမယ်ဘာလို့ရမလဲဘာသင်ရမလဲအဲ့လိုတွေးနေမှသာဒီသင်ခန်းစာကိုစိတ်ဝင်စားပါမယ်မဟုတ်လို့ကတော့ဆရာမနဲ့ရလေအပြန်လည်းမတွေးရဘူးဆရာမပြောတဲ့ဗီဒီယိုဖိုင်ကိုပဲနားထောင်ရတာဖြစ်တဲ့အတွက်ဗီဒီယိုဖိုင်နားထောင်ပြီးတော့အိပ်ပျော်သွားလိမ့်မယ်ဒါကြောင့်မလို့ကြိုတွေးထားပြီးတော့ညှော်လင့်ထားရမယ်ကိုသင်မဲ့သင်ခန်းစာကိုပြီးရင်တစ်ခါလေးလက်တွေးမှာဘလို့အသုံးချလို့ရမယ်ဆိုတာကိုတွေးထားရမယ်ဘေးဘာသာဖြစ်ဖြစ်ဆရာမအဲ့လိုအကြံပြုချင်ပါတယ်ဟုတ်ပြီနော်သင်ခန်းစာစမယ်စရင်အင်းဆိုင်ရာအချက်လက်တွေကိုဘာတွေနဲ့ဖော်ပြလို့ရလဲရုပ်ပြပုံတွေနဲ့ဖော်ပြလို့ရတယ်ဒါကဟိုးအရင်တုန်းကလူတွေကြောက်ခဲ့လူသားတွေပဲဖြစ်ဖြစ်ရှေးလူတွေတုံးခဲ့တဲ့နီးဖြစ်ပါတယ်အဲ့တော့အောက်ပါစရာတွေဖော်ပြထားသောမြန်မာနိုင်ငံရဲ့လူဦးရေကိုရုပ်ပြပုံနဲ့ဖော်ပြပါလူဦးရေကိုရုပ်ပြနဲ့ဖော်ပြမယ်ဆိုရင်လူဦးရေတန်းပေါင်းနဲ့ဖော်ပြမယ်လေ1940တုန်းကဆရာမတို့မှလူကြီး10တန်းရှိတယ်။ဒါဆိုရင်ရုပ်ပြပုံနဲ့လူ10ရောက်ရုပ်ပြပုံဆိုတာဟိုဒုတ်ချောင်းနေနိုင်ငံကြီးတုန်းကဆော့တယ်လို့လေ။ရုပ်ဆော့တယ်လို့လေ။ဟိုဒုတ်ချောင်းပုံခေါင်းလေးရဲ့ဒုတ်ချောင်းလေးရဲ့လက်နှစ်ဖက်ချီနှစ်ဖက်ရဲ့အဲ့ဒါယူ10တန်းရေးနိုင်မလား။မရေးနိုင်ဘူးလား။ဒါဆိုရင်ဆရာမတို့ခွဲရမယ်။ဘယ်နှစ်တန်းကိုရုပ်တစ်ခုဆိုပြီးတော့ခွဲမယ်။တစ်တန်းကိုရုပ်တစ်ခုဆိုရင်10တန်းဆိုရင်ရုပ်10ခုဆွဲရမယ်။28တန်းတိရှိတော့28ခုဆွဲရမယ်။ဆွဲနိုင်လား။ဆွဲနိုင်ရင်ရတယ်။တန်းတစ်ခုနဲ့တတ်မှတ်တယ်ဒါပေမဲ့တစ်ခုကိုတစ်ခုနဲ့တော့မတတ်မှတ်နဲ့ဒါဆိုရင်တန်းပေါင်းဆိုရင်စာအုပ်လည်းမဆန်းတော့ဘူးပြီးတော့ဆရာမတို့ရဲ့ဟိုရုပ်ပြပုံကြီးဆွဲဖို့ကြီးကအိမ်လောက်စာလောက်ဗီနိုင်းချိန်တာမျိုးဖြစ်နေတယ်ဒါကမဖြစ်နိုင်ဘူးနော်ဟုတ်ပြီဖြစ်နိုင်တာတော့လုပ်ပေါ့နော်ကဲဒါဆိုရင်တင်ဂီတာတစ်ခုမှဆရာမကတော့၅တန်းဆရာမကပြင်းလို့တင်ဂီတာတစ်ခုကို၅တန်းနဲ့ယူစားလိုက်မိဘာလို့လဲဆိုတော့10ခုဆိုတော့လေ
10ခုဆိုရင်5သန်း2ခါရတယ်လीเนาะအဲ့တော့ဒီလိုသင်္ကေတလေးဆက်မဆွဲလိုက်ပါတယ်သင်္ကေတတစ်ခုကိုလူဦးရေ5သန်းယူပါမယ်ဒါဆိုခုနဇာတ်လေးဆက်မပြန်ကူးလိုက်မယ်เนาะဇာတ်မနောက်ထပ်တစ်မျက်နှာတော့တော့ဇာတ်ကိုပြန်ပြီးတော့ကြည့်လို့မရလို့နည်းနည်းတော့သေးနေလိမ့်မယ်ဒါပေမဲ့အိစမရှိဘူးလေကိုကဖတ်စာအုပ်ရှိရင်ဖတ်စာအုပ်နဲ့တွဲကြည့်ရင်ဒီမှာစိတ်ရေးလို့ရပါတယ်เนาะဇာတ်မကတွဲကြည့်လို့ရအောင်လုပ်ထားတာပါဒါဆိုခုနှစ်တည်းကခုနကမှတ်ခဲ့ပြီ1940 45 5နှစ်ချာမှာတိုးတိုးလာတဲ့စည်းရင်းတွေဖြစ်ပါတယ်။ဒါဆိုပထမတစ်ခုမှာ10သန်းဖြစ်တယ်။တင်ဂီတာတစ်ခုကို5သန်းဆိုတော့တင်ဂီတာဘယ်နှခုဆိုရင်ရမလဲ။နှခုဆိုရင်ရတယ်။ဒုတိယတစ်ခုကျတော့17သန်း။တင်ဂီတာ3ခုဆို15သန်းဖြစ်သွားမယ်။ဒါဆိုဆရာမဘယ်လိုခွဲလိုက်မလဲဆိုတော့ခေါင်းတစ်ခုကိုတစ်သန်း၊လက်တစ်ဖက်ကို2သန်းလက်3ဘက်လက်တစ်ဖက်ကို2သန်းဒါကြောင့်မလို့ခေါင်းနဲ့လက်နှစ်ဖက်ဆို3သန်းခေါင်းနဲ့လက်နှစ်ဖက်ချီနှစ်ဖက်ဆို5သန်းသုံးသန်းမဲ့လူချင်းရင်ဒီနောက်ဖြတ်မယ်။နှစ်သန်းမဲ့လူချင်းခေါင်းနဲ့လက်တစ်ဖက်ပဲထားမယ်။အယုတ်ပြက်လေးတွေဖြစ်တာပေါ့နော်။ပျော်စရာကောင်းတယ်ဒီသင်ခန်းစာကလေ။ပုံလေးတွေဆွဲရမယ်။ယုတ်ပြပုံလေးတွေဆွဲရမယ်။လှုပ်တက်လို့ကတော့ပျော်စရာကြီးအမျိုးမျိုးကိုရဲ့ရမှတ်တူကိုလည်းသင်ခန်းယုတ်ပြပုံလေးတွေရေးလို့ရတယ်နော်။ဟုတ်ပြီ။ဒါကြောင့်ခေါင်းတစ်ကောင်လာပါပြီ။ဒါဆို1950ခုနှစ်မှာ14သန်းဖြစ်သွားပြီ။ဒါကြောင့်မလို့14သန်းဖြစ်ဖို့အတွက်ဆရာမတို့က10သန်း4သန်းဖြစ်ဖို့ပဲအထူးယူရမလဲ။ခေါင်းတစ်လုံးလက်နှစ်ခုချီနှစ်ဖက်ချီတစ်ဖက်ပေါ့အကယ်၍လက်နှစ်ဖက်ချီနှစ်ဖက်ပဲခေါင်းပြည့်ဆိုသိဟိုမဖြစ်ဘူးလေနော်ခေါင်းပြည့်ကြတော့ကြည့်မကောင်းတဲ့အတွက်ဆရာမတို့ကဒီလိုလေးယူလိုက်ပါမယ်ဟုတ်ပြီနော်ဒါဆိုရင်1955ဆိုရင်18သန်းဒါဆိုရင်3ခုတိ15သန်းတိက3ရတယ်ဒါကြောင့်3ခုဆွဲမယ်နောက်ထပ်2ခုကြတော့ဒီလိုလေးပေါ့ခေါင်းတစ်ခုနဲ့လက်တစ်ဖက်ပေါ့သန်း20ဖြစ်သွားတော့4ခုဆွဲမယ်သန်းဖြစ်တဲ့အတွက်ခေါင်းတစ်လုံးပါလာမယ်23တန်းတန်း20နောက်ထပ်3ခုအတွက်ဟောဒီမှာဒီမှာ3ခုတစ်ခု2ခု3ခုဒါက4ခုเนาะတစ်ခု2ခု3ခု4ခုเนาะဟုတ်ပြီเนาะဒါဆိုရင်28တန်းနောက်ထပ်2ခုအတွက်ဒီလောက်ပါဒါကရုပ်ပြပုံနဲ့ဖော်ပြတဲ့နည်းဖြစ်ပါတယ်ဒါတွေကသင်ခဲ့ပြီလားเนาะသင်ခဲ့ပြီတော့ပြန်ပြီးတော့ပြောပြတာပါအဲ့တော့ရုပ်ပြပုံတွေနဲ့ဖော်ပြလို့ရပါတယ်ဟုတ်ပြီเนาะကဲနောက်လာမယ့်ဟာလေးကြီးကတော့မသင်ရသေးဘူးဖြစ်နေတယ်မသင်ရသေးဘူးဒါကတော့ရုပ်ပြပုံနဲ့ဖော်ပြတာဘာချက်တင်လည်းဖော်ပြလို့ရတယ်။ဒါဆိုရင်ဘာချက်ဆိုတာဘယ်လိုလဲဆိုတာကိုစက်ကြည့်ရအောင်။ဘာချက်ဘယ်လိုဆွဲရမလဲဆိုတာမကြည့်ခင်မိကုန်းအရင်ဖက်မှာဘာချက်ဆွဲတတ်မှာမလို့မိကုန်းလေးကြည့်ရအောင်။နိုင်ငံတစ်နိုင်ငံမှညစ်စင်နိုင်ငံသားတို့တင်ပို့သောစံတန်ချိန်များကိုဖော်ပြထား၏။ဒီမှာဇယားနဲ့ဖော်ပြထားတယ်။အဲ့တော့ဆင်မတို့ကစရင်အင်းတွေဇယားနဲ့ဖော်ပြလို့ရတယ်ဆိုတာကိုအရှိအတန်းတွေကသင်ခဲ့ပြီးလောက်ပါပြီနော်။၅တန်း၆တန်း၇တန်းမှာဇယားတွေနဲ့ဖော်ပြလို့ရတယ်ဆိုတာသင်ပြီးပြီ။ကိုဖော်ပြခြင်းနဲ့ဥမာခုနှစ်နဲ့အဲထွက်တဲ့နှုံးနဲ့တင်ခြင်းခုနှစ်နဲ့ထွက်တဲ့နှုံးဒါမှမဟုတ်ပဲねအမျိုးအစားတစ်ခုနဲ့ထွက်တဲ့တံဘူးနဲ့ဖော်ပြခြင်းအမျိုးအစားနဲ့တံဘူးခုကခုနှစ်တစ်ခုတစ်ခုမှာတစ်နှစ်တစ်နှစ်မှာထွက်တဲ့စံတန်ချိန်မို့လို့နှစ်နဲ့စံတန်ချိန်နဲ့ရေးတယ်ဒါဆိုဤပေးတော့ဇယားကနေအချက်လက်တွေကိုဘာချက်နဲ့ဖော်ပြတာဒါဆိုရင်ဆရာမတို့ဘာချက်နဲ့ဖော်ပြတဲ့အခါမှာဘယ်လိုယူရမလဲကိုယ့်ရဲ့သတ်မှတ်ထားတဲ့ကိုလိုခြင်းနဲ့တံပိုးကိုဒေါင်းလိုက်နေမှာဆွဲရမလို့ဒါမှတံပိုးတွေအပြောင်းလဲရှိတာဟုတ်ခုနှစ်တွေဆိုတာကဆရာမတို့အပြောင်းလဲပြရတယ်ဟာမဟုတ်ဘူးခုနှစ်ကိုအပြောင်းလဲပြရမှာမဟုတ်တံပိုးအပြောင်းလဲကိုပြရမှာဟုတ်တယ်နော်ဒါကြောင့်မလို့ကိုရဲ့တတ်မှတ်တဲ့နှုံးကိုကြတော့နှစ်ကိုကြတော့ဆရာမတို့ကရေပြင်ကြီးမြေမှာထားပြီးတော့ထွက်တဲ့တံပိုးကိုကြတော့ဒေါင်းလိုက်မြေမှာထားမယ်ဒါဆိုအလွယ်ပြောရင်ဒီနောက်ပိုင်းမှာပုံတွေဆွဲတိုင်းဆွဲတိုင်းမှာထွက်လာတဲ့တံပိုးကိုဒေါင်းလိုက်မြေထားပြီးတော့ပုံတွေဖြစ်နေတဲ့အရာတွေကိုကြတော့အလျားလိုက်မှထားမယ်ဒါဆိုပုံတွေပဲလीဒါတနစ်တနစ်တူတူရတာပုံတွေပဲဒါကြောင့်မလို့သူ့အလျားလိုက်မှထားမယ်ဘာချက်ဆိုတာဘယ်လိုလဲကြည့်ရအောင်အရင်ဆုံးဇာတ်လေးပြန်ကူထားမယ်ဘာချက်ဆွဲလို့ရအောင်နှစ်ကပုံတွေပဲဘယ်လောက်ကစမလဲစတဲ့နှစ်ကနေတနစ်တူရမယ်ဒါဆိုရင်ဆရာမတို့1962ကနေစမယ်ဒါကြောင့်မလို့ဆရာမတို့က1962 63 64 65 66ဆိုပြီးခုနှစ်တွေကိုရေးပြညီမြင်မှထားလိုက်မယ်ထွက်တဲ့စံတန်ချိန်ကိုဆရာမတို့ကဒေါင်းလိုက်မြင်မှထားလိုက်မယ်တကယ်လို့ကိုကပုံဆွဲရတယ်နည်းနည်းခိုင်ဘာချက်ဆွဲချင်တော့ဟိုရေးအလျားလိုက်မြင်အပြင်ဆရာမတို့ဒေါင်းလိုက်မြင်မှဆွဲထားလိုက်ပေါ့နော်စကေးချချင်းအဲ့တော့ဘာချက်ဆိုတာဘယ်လိုလဲကြည့်မယ်နော်အဲ့တော့ဆရာမတို့ဒီမှာကြည့်လိုက်တယ်ခုနှစ်ကနေပြီးတော့အနည်းဆုံးကဘယ်လောက်ရှိလဲခုနှစ်အနည်းဆုံးကိုလိုက်ရှာရမယ်ပြီးရအများဆုံးဘယ်လောက်ရှိလဲ10ဒါဆိုရင်ဆရာမတို့10ထိပုံဆွဲရတယ်ဒါပေမဲ့10ဆိုပုံကြီးကကွက်တိဖြစ်နေမှာမဟုတ်ဆရာမကနှစ်ခုပို့ယူလိုက်တယ်10ပြီးတော့ဆရာမအများကြီး10 1 2 3 4ရေးလေရတယ်ဆရာမကဟိုစာမျက်နှာကိုချုပ်နေတဲ့အတွက်ဆရာမက0 to 20အထိပဲရေးထားပါတယ်ဒါဆိုရင်နေရာချလိုက်ပြီး1962ကနေ1900ဘယ်လောက်ထိလဲ80ဟုတ်ပြီနော်80
20ဒီခုနှစ်တည်ယူလိုက်ပါတယ်ဒါဆိုခုနှစ်နဲ့စံတန်ချိန်တောင်းနေရမယ်တခုချင်းကိုဆွဲမယ်ဆိုရင်1962မှာဘယ်နှစ်ခုထွက်လဲစံတန်ချိန်မလတောင်းထွက်လဲ9000အဲ့ဒါဆိုရင်ခုနှစ်ဆိုတော့6နဲ့8ရက်ကြာတဝက်ဟုတ်ပြီလားဒါကြောင့်မလို့6နဲ့8ရက်ကြာတဝက်မှာခုနှစ်ဒီခုနှစ်ကိုမရေးပေးလဲရတယ်နော်ခုနှစ်သသမ5ဆိုရင်တဝက်မှာနည်းနည်းလေးထက်ကျိုးတယ်သသမ5ဒါကြောင့်မလို့ခုနပြောတဲ့အတိုင်းအတာတွေကမတိကျဘူးဆိုတော့ဒီမှာကွတ်တိပဲပုံမှန်မြင်ရတော့ပိုဆူးတယ်နော်ကျွန်မတို့တိုင်းတာမတိကျနိုင်ဘူးလေးချင်ခံ sorry အခန်း73မှာတွေ့ခဲ့ဘူးလေနော်အတိုင်းအတာမတိကျဘူးဆိုတော့သင်ခဲ့ဘူးလေဒါဒီမှာလက်တွေ့ပဲတိုင်းရတာခက်ပြီဒါကြောင့်မလို့ဆရာမတို့ကပုံလေးဆွဲမယ်ဆိုရင်ဆရာမကတော့ဒီမှာကွန်ပျူတာပုံမှာဆွဲထားတာဖြစ်တဲ့အတွက်ဟိုဆရာမကကွတ်တိနီပါရလိမ့်မယ်အဲ့တော့ကွတ်တိနီပါရခြင်းဘာလုပ်မလဲဆိုတော့တခုတခုကို1စင်တီမီတာကွာလဲဆို1စင်တီမီတာအကွာထားတလက်မဆိုတလက်မအကွာထားပြီးတော့8ဆိုလို့ရှိရင်လက်မဝက်ပေါ့အဲ့ဒီ6နဲ့8ကြားမှာလက်မဝက်ယူရင်9ရမယ်ခရီးသလားမ5ဆိုရင်6နဲ့8ကြားမှာလက်မဝက်ပြီးတော့မှလက်မဝက်အစိတ်လေးတွေရဲ့ဒါနဲ့စိတ်ကြားကတဝက်ကိုပြန်ယူရင်9.5ရမယ်။ဒါ9.5 1964မှာ8ဆိုတော့မြင်းတက်တက်ကြမယ်8.5ဆိုတော့နည်းနည်းလေးပဲကြုံမှာတွေ့လား။ဟုတ်ပြီနော်။8နဲ့10ကြားကတလက်မယူရရင်လက်မဝက်အဲ့ဒီလက်မဝက်နဲ့8ကြားမှာနောက်ထပ်တဝက်ပြန်ဝက်ရမှာပါ။ကဲ9.5ခုနကနေတူတူပဲပြန်ထွက်တယ်8.5 9.5 10ထိသွားပါလေ။ဒီပုံလေးကဘာနဲ့တူနေတော့ဆရာမတို့ခုနှစ်တန်းတုန်းကဆွဲခဲ့ဘူးလေဒါမျိုးအတိုင်းလေးတွေနဲ့အဲ့တော့ဘာနဲ့တူနေရလဲသိလားခုနှစ်တန်းတုန်းက histogram နဲ့တူတယ်ဒါပေမဲ့ histogram ရဲ့ background မှာဘာချက်မှာခြားနာခြင်းရှိတယ်အဲ့ဒါကို histogram ဒီနှစ်ဒီအတန်းမှာလည်းပြန်ဆွဲရမှာမို့လို့တွေ့ရပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်စာမျက်နှာ96မှာလည်းဥပမာပုံဆွဲထားတယ် तू ကတော့ x ကို y ရောမှာအကွက် scale လေးတွေခြားထားတယ်ဘာလို့လဲဆိုတော့ scale ညီအောင်ဖြစ်ပါလိမ့်မယ် तू ကလေအဲ့တော့1962ဆိုရင်1962ကိုအလေတစ်ကွက်ယူပြီးတော့သူကဆွဲလိုက်တယ်ဒီနာကိုဒီမှာ1962အတွက်ကွက်ဒါဆိုအဲ့တော့တစ်ကွက်သူကခြားခြားပြီးတော့ဆွဲသွားပါတယ်ကိုကခဲတယ်နေပြီဆိုရင်တော့ဒါချစ်ရမှာပေါ့ဘယ်ဟိုဟာလေးတွေရှိရင်ပိုပြိုစရာကောင်းတယ်ရောင်စုံလေးတွေစောင်းတာဒါဆိုရောင်စုံလေးတွေနဲ့ချစ်သွားလို့ရတယ်ရောင်စုံခြေလိုက်လို့ရတယ်ကိုကအကွက်နေရာချပြီးသွားရင်ရောင်စုံခြေလိုက်လို့ရတယ်နော်ဟုတ်ပြီနော်ဒါဆိုဒီဟာကိုကြည့်တာနဲ့ဆရာမကပြောခဲ့ဘူးလေပေါ့နော်ပြောခဲ့ဘူးလေတခြားတင်ချာဆရာမတွေလည်းပြောခဲ့ဘူးမှာပါတင်ချာဆိုတာပုံနေနဲ့ဖော်ပြလို့ရတယ်ပုံနေကိုကြည့်ရင်အမြန်ဆုံးသိနိုင်တယ်အဲ့တော့ဒီစရင်အင်းကိုဆရာမတို့ကဇယားကြီးနဲ့ကြည့်ရင်ခဏန်းအနေနဲ့ရှုပ်တယ်အဲ့တော့ပုံနေနဲ့တခါလေးကြည့်ရတယ်ဟော1962တုန်းကတော့ရောင်းရချိန်ကနေတယ်1962လုံးမှာရောင်းရချိန်မြင့်လာတာပဲခဏန်းမကြည့်ပဲနဲ့ပုံကြည့်ရင်တော်လားပို့ပြီးသိတာဟောအမြင့်ဆုံးကဘာလဲ1960မှာရောင်းရဆုံးပဲပုံကြည့်ရတယ်ဆရာမတို့နားလေတက်အတက်အကြတွေကိုပုံကြည့်ရင်ပုံမြင်ရတယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်နောက်တစ်မျိုးပိုင်းနဲ့ဖော်ပြလို့ရတယ်ဆိုတာကိုဆက်ကြည့်ရအောင်ပုံဆွဲတာမခက်ပါဘူးပုံလေးတွေကဆီယမ်မအကြံပေးရမယ်ဆိုရင်ဒီလိုလေးအကွက်လေးနဲ့ဆွဲလိုက်ပါအဲဒီမှာဆီယမ်မကကြတော့ဒီမှာကွန်ပျူတာမှာဆွဲရလွယ်တယ်လीနော်အဲ့တော့ဆီယမ်မတို့စာအုပ်ပုံမှာသာခြဆွဲကြည့်ချင်နေဆိုရင်နော်ဒီလိုအကွက်လေးဆွဲလိုက်ပါတစ်ကွက်အကွက်လေးလိုက်ခြတစ်ကွက်စီပေါ့လိုက်ခြပါတစ်ကွက်ကျော်မှာနောက်ထပ်ပြန်ဆွဲဟုတ်ပြီနော်ဒီလိုလေးဆွဲခိုင်းတာပါအဲ့တော့ဖတ်စာအုပ်မှာနမူနဲ့ကြည့်လိုက်ပါစာမျက်နှာ206မှာရှိပါတယ်ဟုတ်ပြီနော်ဒါဆိုရင်နားလည်လိမ့်မယ်ရလိမ့်မယ်လို့ထင်ပါတယ်မခက်ပါဘူးနော်ဟုတ်ပြီပုံဆွဲရတာလည်းပြောစရာကောင်းပါတယ်ဒါဆိုနောက်ထပ်ဆရာမတို့အဲ့ဒီကိုယ့်ရဲ့ထွက်နှုံးတွေကိုဘိုင်းနဲ့ဖော်ပြလို့ရလဲဆိုတော့ဆက်ကြည့်ရအောင်စုပ်ဝိုင်းကားချက်တွေနဲ့ဖော်ပြလို့ရတယ်အင်္ဂလိပ်လိုတော့ဒါပိုင်ချက်လို့ခေါ်တယ်ပိုင်ဆိုတာကအဲ့ဒီနိုင်ငံခြားမှာစားတယ်မဟုတ်သူ့ရဲ့ตัวไอ้ป่ายหม่งนี่อ่ะตัววางๆนี่วางๆนี่ออกมาหลูยะไปโลละเลยตัวตรีกันบုံนี่เปลี่ยนคว้ไปแล้วซ่าอะเลยอ่ะนี่อเลบะโหอ่ะนี่ไปแล้วฉุนนี่เปลี่ยนคว้แล้วอะแล้วชิชิပြောอ่ะเห็นเนาะเซียมมารุไก่หม่งมุ้ยนี่ไก่ดีมาส่วนเซียมมารุคว้รู้ชิงนี่ฉุนๆนี่คว้ไล่อ่ะเดี๋ยวอตงตงนี่เนี่ย4ดาวไม่ตงไม่คว้ฉุนๆนี่เนี่ยสับวันตรีกันเลยคว้ไล่ดิเอ๊ะไอ้ห่าโหပြောอ่ะสับวันกาเจ็ดสรว่าป่ายลูกอังกฤษลูกขอดาမုံကိုကိုပစားပြုပြီးခေါ်တာပေါ့နော်အဲ့တော့ဓမ္မလူကတော့ရှင်းတယ်ဆက်ဝိုင်းမှုလို့ဆက်ဝိုင်းကားချက်များတဲ့အဲ့တော့ပြည်တော်စုမြန်မာနိုင်ငံတော်တွင်ပါဝင်သောတိုင်းဒေသကြီးနဲ့ပြည်နယ်ရဲ့ area အခြေအုံကအောက်ပါဇယားအတိုင်းဖြစ်ရင်တဲ့ဆက်ဝိုင်းကားချက်၃ခုဖော်ပြပါအဲ့တော့ဆရာမတို့ကဘယ်ဟာအခြေအုံလဲအခြေအုံဥပမာဆရာမတို့ကဖဖွားကိုကြွေးမယ်ဆိုရင်ဖဖွားအသိမစားနိုင်လို့အဲ့ဒီကိတ်မုတ်လေးကိုနည်းနည်းသေးသေးလေးလုပ်တယ်လို့ပြောပေါ့အဲ့တော့ဒီမှာလေအဲ့လိုပဲခွဲဝေပေးရမယ်ဆက်ဝိုင်းတစ်ခုမှာ area ပြန်ခွဲရမယ်အပိုင်းပိုင်းညီခွဲတဲ့အခါမှာအကြီးဆုံးအပိုင်းကပိုင်ချက်အကြီးကြီးရမှာပေါ့တရိကံတရိကံ၃မြောက်တရိကံအကြီးကြီးရမှာပေါ့နော်
ဒါဆိုရင်ဒီဟာဇယားကိုတိချာကြည့်ရမယ်ကချင်ဆိုရင်32ကရ4ပဲ4စတူရန်ပိုင်းပဲရှိတော့ကချင်နဲ့ဆိုတော်တော်กว่าနေတယ်ကရင်ကလည်း30ဆိုတော့ကချင်နဲ့กว่าသေးတယ်ဒါပေမဲ့ကရားထက်တော့ကြီးတယ်ချင်းဆိုရင်73တိတ်မกว่าကရင်နဲ့စကိုင်းကြတော့ပိုကြီးတယ်34ကချင်ထက်ကြီးတဲ့3ယောက်သတိကံတော့ဖြစ်ရတယ်တနင်္လာရီတိုင်းကြတော့16.5ပြန်သေးသွားတယ်စသည်ဖြင့်ဒီမှာအဲ့တော့ဇယားကြီးကများတဲ့အတွက်ဆရာမကပိုင်ဆွဲတဲ့ကောင်မှာဒီဇယားကြီးကိုပြန်မထည့်ပေးနိုင်ဘူးလေ။ဒါကြောင့်မို့တခါလေးကြီးသွားပါ။ဒီထဲမှာအားလုံးထဲမှာအကြီးဆုံးကဘာကြီးလဲ56ရှမ်းပြည်ကအကြီးဆုံးပဲ။ဒါဆိုရင်စောက်ဝိုင်းရဲ့တဝက်ကြကြယူမှာတဝက်ဆိုရင်50ရှိမှလေ။တဝက်ကြကြလောက်ကိုသူကယူမှာပေါ့နော်။တကယ်လို့တရားထိုင်တဝက်ကြကြလောက်ပဲ။အဲ့ဒါမဲ့ဒါရာဂိုင်နှုံးနဲ့မဟုတ်တဲ့အတွက်တရားပုံမှာအချိန်မခံတဲ့အတွက်တဝက်ကြတော့မဖြစ်နိုင်ဘူးပေါ့နော်။ဒါပေမဲ့အကြီးဆုံးအစိတ်ပိုင်းပိုင်ပေးရမယ်။ဒီနေ့တိုင်းမြန်မာနိုင်ငံမှာဘယ်နှခုရှိလဲ။14ခုရှိတယ်ဒါကြောင့်မလို့စောက်ပိုင်းကို3မြောက်ပုံစံ14ကြောင်း14ခုခွဲရမယ်ဒါပေမဲ့အညီမြခွဲလို့မရဘူး area ပုံမူတည်ပြီးအကြီးသေးခွဲရမယ်ဒါဆိုရင်နမူနာကြည့်ရအောင်ဒီမှာဆင်မခွဲလိုက်ပါဘူးရှမ်းပြည်နယ်ကအကြီးဆုံးမလို့ဆင်မရှမ်းပြည်နယ်ကိုအကြီးကြီးယူထားတယ်အကြီးဆုံးပဲရှမ်းပြည်နယ်ကဒုတိယကြီးတာကစကိုင်းတိုင်းပြီးရင်ကချင်ပြည်နယ်တနင်္သာရီတိုင်းတယ်နော်စသည်ဖြင့်ဆင်မတို့ခွဲလိုက်ပါမယ်အဲ့တော့ကချင်ပြည်နယ်တနင်္သာရီကတိတ်မကွာဘူးเนาะအဲ့တော့အဲ့လိုလေးကြည်ရရင် 3 ပုံမူကြည်ရတယ်လေဆရာမတို့သိပါရဲ့ဟာဒါဆိုဒီထဲမှာအငယ်ဆုံးကကြရားနဲ့ရန်ကုန်ပေါ့တခုရှိလားပိုင်ချက်နဲ့ဖို့ပြရင်တအားသေးွားရင်ဆရာမတို့ဒီမှာကြည်လိုက်တိတ်မကွာဘူးလို့ထင်ရတယ်ဒါပေမဲ့ရန်ကုန်ကတကယ်တော့နည်းနည်းပူကြည်တယ်မြန်မာနိုင်ငံမှာအသေးဆုံးပြည်နယ်ကကြရားပြည်နယ်အကြီးဆုံးပြည်နယ်ကရှမ်းပြည်နယ်ဖြစ်ပါတယ်ဟုတ်ပြီเนาะဒါလိုပိုင်ချက်လေးကိုကြည့်ပြီးတော့လေတော်လို့ရပါတယ်တွေ့လားလေးပြီးတော့နေရာချလိုက်ပါတယ်ကဲပြောစရာကြီးเนาะဒါပေမဲ့ဆက်ဝိုင်းချင်ရဆွဲတော့နည်းနည်းလေးအလုတ်ရှုပ်တာပေါ့အပိုင်းနေပိုင်းရအောင်မင်းညီမြအောင်လုပ်အောင်မင်းဆိုတော့ကွန်ပျူတာပေါ်မှာဆွဲရပို့လွေတယ်အဲတော့အခုခေတ်မှာတော့ဒီပညာခေတ်ဖြစ်တဲ့အတွက်ကွန်ပျူတာတွေလည်းဖုန်းတွေလည်းသုံးလို့ရပြီဆိုတော့ကွန်ပျူတာပေါ်မှာဆွဲကြည့်ရင်ပို့ပြောစရာကောင်းပါတယ်เนาะဟုတ်ပြီဒါဆိုရင်နောက်ထပ်တစ်ခုဘိုင်းနဲ့ဖော်ပြလို့ရလေ graph graph ဆိုတဲ့စကားလုံးကြားဘူးလားဒီအတန်းမှာဝယ် graph ဆိုတာကြားဘူးခဲ့ဘယ်အခန်းဘယ်အခန်းမှာပါခဲ့လဲအခန်းကိုမှာပါခဲ့တယ် coordinate ပြည်ကြီးပေါ်ရင် graph များရေးစေခြင်းအဲ့တုန်းကဆ iam မပဲတင်ခဲ့တာပါနော်အဲဆ iam မအတန်မှတ်မိရင်တော့ဆ iam မတင်ခဲ့တာဆိုတော့သိပါပါအဲ့တော့အခန်းကိုမှာတော့ဆ iam မပြောခဲ့တယ်ကိုယ့်ရဲ့ပညာရေးအတက်အကျတွေကို graph တွေနဲ့ဖော်ပြလို့ရတယ်ဒါဆိုရင်ဒီမှာလဲအလားတူပဲမြန်မာနိုင်ငံတွင်စိုက်ပျိုးလုပ်ကိုင်လုပ်သူလုပ်သားများ1950ခုနှစ်ကနေ1960ခုထိအောက်ပါအတိုင်းတွေ့ရှိရ၏တဲ့ graph ဖြင့်ဖော်ပြပါဒါဆိုရင် graph နဲ့ဖို့ပြလို့ရတယ်ဆိုတော့ဒါအတက်အကျကိုလောက်တာဥကြီးတက်လာရင်အပေါ်တက်သွားမယ်ကြာလာရင်အဲ့တော့ graph ကိုဒီလိုကြည့်ရတယ်ဆိုတာကိုဆရာမတို့တွေ့ရပြီဒါဆိုအဲ့တုန်းကဆရာမပြောခဲ့တယ် graph coordinate ပြည်ကြီးရဲ့ graph ဟာဘယ်လောက်ထိအရေးပါလဲဆိုတော့စီးပွားရေးတွေလုပ်တဲ့အခါမှာအရန်ရေးပါတယ်လို့ပြောခဲ့တယ်လीအဲ့ဒါတကယ်ပဲလက်တွေ့ပဲเนาะအဲ့တော့စီးပွားရေးတွေစည်ရင်းအင်းတွေဖော်ပြရတဲ့နေရာမှာအဲ့တော့နိုင်ငံတနိုင်ငံရဲ့အနေနဲ့အတက်အကျတွေကိုဖော်ပြရတဲ့နေရာမှာ graph ကတိတ်အရေးပါတယ်ရှင်းလင်းပြီးတော့ကြည့်ရလွယ်လို့ပါအဲ့ဆိုရင်လောက်တာတန်းပေါင်းတန်းနဲ့ 2.5 3.2 3.5 အဲ့တော့လောက်တာဥယျာဉ်မှာရှိပါတယ်အဲ့ဒါကို graph နဲ့ဖော်ပြကြည့်ရအောင်အဲ့တော့ဇယားလေးအရင်ယူထားလိုက်ပဲကဲရေးလိုက်မယ်လောက်တာတန်းအဲ့တော့ကိုဖော်ပြခြင်းနဲ့တန်းဘူးကဒေါင်းလိုက်မှာထားမယ်ပုံမှန်ဖြစ်နေတာကခုနှစ်တွေကဆရာမတို့ကအောက်မှာထားမယ်နော်ပုံမှန်ဖြစ်နေတဲ့ဂိမ်းတွေဂိမ်းတွေပုံမှန်ဟုတ်တနည်းအားဖြင့်ပြောရင်ဂိမ်းစင်တန်းယူပါခန်းရကုန်ဆက်ဆက်တယ်နော်ဂိမ်းစင်တန်းစပွန်ဆာရှိတဲ့ဟာကိုအလျားလိုက်ထားပြီးတော့ပုံမှန်မဟုတ်ပဲအနှိမ့်ညက်ကြအမျိုးမျိုးပြောင်းလဲနေရတဲ့တန်ဖိုးကိုထောင်လိုက်မှထားတယ်ဒါကြောင့်မလို့လောက်တာဥကြီးတန်ပေါင်းကိုထောင်လိုက်မှထားပြီးတော့ခုနှစ်ကိုအလျားလိုက်မှထားတယ်အဲ့တော့ဆံမတို့တစ်ခုရှိတာက तू က xy coordinate ပြောမယ်ဆိုရင်ဆံမတို့က၄ဘိုင်းမလိုဘူးစရင်အင်းတွေတွေ့တဲ့အခါမှာစရင်အင်းမဟုတ်ဘူးနော်အချက်လက်တွေဆွဲတဲ့အခါမှာ x နဲ့ y ပဲလိုတယ် x နဲ့ y ပဲ x prime y prime လိုဘယ်အချိန်မှာတော့အနိုင်အမြင့်ကြီး minus ဒီကိုလိုလဲဆိုတော့စီးပွားရေးအတွက်တဲ့ခါမှာတော့အနိုင်အမြင့်အရှုံးပေါ်ရင်ဆရာမတို့0ရဲ့အောက်ကိုချသွားမှာပေါ့အဲ့ဒါမျိုးချိန်တော့လိုလေဒါကြောင့် graph ကတိတ်ရေးပါဒါဆိုအမှတ်တွေနေရာချကြည့်မယ် 2.5 အဲ့တော့50ခုနှစ်မှာ graph ဟာ 2.5 ဖြစ်လို့ဒါက x နေရာပေါ့ x 250ဖြစ်တဲ့ချိန်မှာ y ကဘယ်လောက်လဲ 2.5 ဒါကြောင့်မလို့ဆရာမတို့ 2.5 ဒါကြောင့်မလို့ scale တွေအညီများချလို့မရတော့เนาะအဲ့တော့ 50 ကိုတည်ယူနှစ်ကနေစာယူမယ် 2.5 ကတော့ဒီမှာနင်းနဲ့တုံးကြရဲ့တဝက်ဒါကြောင့်နေရာချလိုက်မယ် 2.5 နောက်တစ်ခါထ
1952ခုနှစ်မှာလှုပ်သားတန်ပေါင်း3.2 တန်ဖြစ်တယ်ဒါဆို3.2ဒါဆို51 x က51ဖြစ်တဲ့အချိန်မှာ y က3.2 51ဆိုတာခုနှစ်เนาะ x က2ဖြစ်တဲ့အချိန်မှာ y က3.2မို့လို့3.2မှာနေရာချလိုက်တယ်ဒါဆိုရင်အဲ့နှစ်ခုဘာလုပ်လိုက်ရမလဲဆက်လိုက်ရမယ်အဲ့လိုနီးနေဆရာမတို့ဟာ53ခုနှစ်မှာဆိုရင် 3.5 အော် sorry 52ခုနှစ်မှာ 3.5 ဟုတ်ပြီနော်အဲ့တော့52ခုနှစ်မှာ 3.5 53ခုနှစ်မှာ 4.3 တဖြည်းဖြည်းတက်လာတယ်တက်လာတယ်ပြီးတော့တိတ်မတက်ပဲနဲ့ပုံနည်းနည်းဂိမ်းဒီလေးဖြစ်သွားတယ် 4.9 နဲ့5ပြီး 5.9 ဆက်တက်လာတယ် 6 ဆက်တက်သွားတယ်ဟိုးအပေါ်ဒီတဖြည်းဖြည်းနဲ့အလုံးလုံးတက်လူဦးရေများလာတယ်အဲ့ဒါလေးတွေကိုနေရာချပြီးတဲ့အခါမှာဆက်လိုက်ရုံပဲပေါ့ဒါဆိုရင် grad ရေဘယ်လောက်ပါလဲဆိုတွေ့ရပြီဆရာမတို့ခုတုန်းကခုနဒီခန်းမှာအခန်းကိုးမှာတော့ကဒီအတန်းမှာအခန်းကိုးမှာတော့ငင်းဖြောက်နေပဲဆိုရည်ဒါငင်းဖြောက်ပေါင်းများစွာကိုဆက်ထားတာပေါ့ဟုတ်ပြီနော်ဒါကြောင့် graph ဘယ်လောက်ရေးပါလဲဆိုတာကိုဆရာမတို့လက်တွေ့ပဲနောက်တဒန်းတော့သင်ကြအောင်လို့ပဲလက်တွေ့တွေ့ရပါပြီဟုတ်ပါပြီဒါဆိုရင်ပြန်ပြောကြည့်မယ်ဆိုရင်ဆရာမတို့ကဆရာမတို့ရဲ့တန်ဖိုးတွေကိုအထွက်နှုံးပဲဖြစ်ဖြစ်ဆရာမတို့ရဲ့ဒီစရင်းအင်းတွေကိုစရင်းအင်းဘယ်လောက်ထွက်လာတယ်ဘလောက်ရတယ်ဒါဒီတံမိုးတွေကိုဖော်ပြခြင်းရရုပ်ပြပုံဘာချက်ဆက်ဝိုင်းကားချက် graph တွေနဲ့ဖော်ပြလို့ရတယ်ဆိုတာကိုတွေ့ရပါတယ်ဒီဟာကိုအသုံးပြုပြီးတော့လေ့ကျင့်ခန်း14ဒသမ1ကိုလောက်ရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်လေ့ကျင့်ခန်းသွားရအောင်လေ့ကျင့်ခန်း14ဒသမ1မြန်မာနိုင်ငံတွင်လူဦးရေ1000တွင်မွေးဖွားနှုန်းလူဦးရေ1000ရောက်တိုင်းရောက်တိုင်းမှာသူ့ရဲ့မွေးဖွားနှုန်းတွက်ထားဒီတွက်တာတွေပါလေဆိုနောက်ပိုင်းမှာသင်ရမယ်အဓိကဘောဂဗီတာမှာသင်ရမယ်စီးပွားရေးတွက်ချက်မှုစီးပွားရေးတကယ်တော့ဘောဂဗီတာဆိုတော့စီးပွားရေးတစ်ခုတွက်မဟုတ်ဘူးเนาะစရင်းအင်းတွေအတွက်အဲ့တော့ဘောဂဗီတာတကယ်တော့ဘသူလူတိုင်းတွက်မစို့သုံးဝင်တာပါတကယ်တော့เนาะဘောဂဗီတာပညာရဟာဆရာဝန်တွက်လည်းသုံးဝင်တယ်စီးပွားရေးတွက်လည်းသုံးဝင်တယ်နေရာတိုင်းမှာသုံးဝင်တယ်ဘာသာရေးဖြစ်တယ်အဲ့ဒီတွက်ချက်မှုနှုန်းတွေကတော့အထက်တန်းရောက်မှသင်ရမယ်သူဒီမှာတွက်ထားပြီးတယ်လူဦးရေ1000မှာမွေးဖွားနှုန်းဟာအောက်ပါစရာအတိုင်းဖြစ်နေတယ်ရုပ်ပြပုံဖြင့်ပေါ်ပြပါမွေးဖွားနှုန်းလူ1000မှာ1000ရောက်တိုင်းမှာသူကဘယ်လောက်နှုန်းမွေးဖွားလဲ25.3%နှုန်းမွေးဖွားတယ်1000မှာ25ရောက်မွေးတာပေါ့နော်အဲ့လိုပြောလို့ရတယ်နော်ဟုတ်ပြီနော်ဒါဆိုရင်မွေးဖွားနှုန်းကိုသူရှာထားတယ်အဲ့ဒါကိုဆရာမတို့ကဘာနဲ့ဖော်ပြရမလဲဆိုတော့ရုပ်ပြပုံနဲ့ဖော်ပြရမယ်လွယ်တယ်1000ဆိုတော့25ဆိုတာ25ရောက်ကိုပြောတာလीဒါကြောင့်မလို့ဆရာမကတော့ခုနလိုအတန်းတော့မဟုတ်ဘူးဒါပေမဲ့25ခုဆိုလဲဆွဲရတာရှုပ်တယ်ဒါကြောင့်ဆရာမကတော့ပြင်းတယ်ဆရာမကတော့5ခုတစ်ယောက်တစ်ယောက်လို့သတ်မှတ်တယ်ဟုတ်ပြီနော်အဲ့တော့ sorry တစ်ခုကို5ယောက်လို့သတ်မှတ်တယ်ဒါကြောင့်မလို့ဆရာမဒီလိုလေးဆွဲလိုက်ပါတယ်အသေးစိတ်ရှင်းပြဆရာမလို့တော့ဘူးနော်သင်္ကေတတစ်ခုမှလူကြီး5ယောက်ဆရာမကိုစားပြုတယ်ကဲဇာယူထားမယ်ခုနှစ်က1925နဲ့9တိုးသွားတယ်25ဆိုတော့9ရောက်23ဆိုမှ5ဆိုတော့25မပြည့်ဘူးဒါကြောင့်3ခုပဲယူတယ်တခုရှိတာကသူက23ဆိုမှ5ဆိုတော့ဆရာမတို့စဉ်းစားရမယ်အရှိကသင်္ကန်းစားအခန်း73ပါလေအရှိတူရမယ်မဟုတ်ဘူးလားဂိမ်းပြည့်ယူရမှာဟုတ်ဆရာမတို့ဒါဆိုအမားတွေများသွားရင်နော်ဆက်တက်ဆက်တက်ဆက်ဆက်ပြီးပြောမယ်ဆိုလို့ရှိရင်ဒီမှာအမားများသွားရင်ဘာဖြစ်လို့လဲကိန်းပြည့်တိယူလိုက်တဲ့အတွက်တသမတဏီယာမှမထားတော့အတွက်အမားများပါတယ်ဒါပေမဲ့မတက်နိုင်ဘူးလေပုံကအဲ့လိုပဲပြလို့ရတာပေါ့နော်အေးဒါဆိုရင်ဒီလိုလေးရပါတယ်ဟေးဒါဆိုရင်တွေ့ရပြီနော်ဟုတ်ပြီဒါဆိုလို့ရှိရင်နောက်ထပ်တစ်ခုတွားမယ်နံပါတ်1ဒီသင်္ကန်းစာပြိုစရာကောင်းတယ်မြန်မြန်ပြီးပါပဲဒီသင်္ကန်းစာမခက်ဘူးเนาะအဲ့တော့အောက်ပါစရာတွေနေသွားလမ်းကြောင်းစနစ်ရှိဂျိုကြီးများကြီးတစ်စက္ကန့်အတွင်းသွားနှုတ်နေသွားလမ်းကြောင်းမှာတဲ့ဂျိုတွေဘယ်လိုသွားလဲနေလမ်းကြောင်းဆိုတာဆရာမတို့ကပါလေနေလမ်းကြောင်းမဟုတ်ပါပဲပတ်နေတာပဲလေနော်အဲ့တော့သူ့ရဲ့လမ်းမှာဂျိုတွေတစ်ခုနဲ့တစ်ခုဘယ်နှခုဘယ်လိုတွေသွားကြလဲတစ်ခုကိုဘယ်လိုသွားကြလဲဒီမှာရေးထားပေးပါတယ် Mars Jo Venus Jo Earth ကပါဟုတ်တယ်เนาะအဲ့တော့အဲ့လိုရေးထားပေးပါတယ်ဟုတ်ပြီနော်အော်ဒါက Moons เนาะဆရာမမှာပါလို့ MoonsMars, Jupiter, Saturn စသဖြင့်เนาะပြီးသားပါတယ်ဒါဆိုရင်သူ့ရဲ့အသွားနှုန်းကိုတစ်စက္ကန့်မှာမိုင်ပေါင်း 29.9 မိုင်27.8မိုင်အဲ့နှုန်းနဲ့သွားနေပါတယ်တဲ့ကဘာဆိုရင်မှတ်ထားလိုက်ပါ 18.5 မိုင်နှုန်းနဲ့သွားတယ်တဲ့ဒါက Jupiter မှာပြန်တင်ရပါလိမ့်မယ်ဟုတ်ပြီဒါဆိုရင်သူ့ကဘာနဲ့ဆွဲခိုင်းလဲဘာချက်နဲ့ဆွဲခိုင်းလဲဘာချက်တည်ရเนาะထောင်လိုက်မှာတစ်စက္ကန့်မိုင်ထားမယ်ဒါကသူ့ရဲ့ပုံမှန်လေးဒါသူ့ရဲ့ဂျိုလေးအပြောင်းလဲမရှိတဲ့ပုံမှန်တန်ဖိုးဖြစ်တဲ့အတွက်မားဆိုရင်ဘယ်လောက်သွားတယ်ဒီလိုဒီဆွဲလိုက်ပါတယ်သွားနှုတ်အနည်းဆုံးကဘယ်လိုလဲဖီဘလူးတူနော်အခုဆိုရင်ဘလူးတူကိုဆရာမတို့နေလမ်းကြောင်းလေးတော့မထည့်တော့ဘူးမလားဟုတ်ပြီနော်ကဲဒါဆိုရင်ဒီလောက်ဆိုရင်နားလည်မယ်လို့ထင်တယ်
အမြန်ဆုံးကတော့29ဆမခုဒါဘာဖြစ်လို့လဲနေနဲ့အနည်းဆုံးပို့လို့ပေါ့နေနဲ့အနည်းဆုံးဆိုတော့နေဦးမြန်ပတ်နိုင်တယ်เนาะမြန်များပြီးသွားတယ်ကဲဒါဆိုရင်နားလည်မယ်เนาะပုံတိဖြစ်နေရင်တောက်အလျားလိုက်မှာထားပုံတိမဟုတ်တော့တောင်းလိုက်မှာထားဖြည်းဖြည်းလျှော့သွားတော့တွေ့ရမယ်ဒီလို graph မျိုးကိုအဆန့် designing graph လို့ခေါ်တယ်အစင်းသွားတဲ့ graph လို့ခေါ်တယ်တကယ်လို့ဒါသာစီးပွားရေးဖြစ်တော့ဒီတထေးမင်းကတော့ဒါကြရှုံးနေပြီပဲเนาะရှုံးနေပို့တော့မှာမကြဘူးနော်ဒါတော်သေးပါတယ်စီးပွားရေး graph မဟုတ်ဘဲနဲ့အချူသွားနှုတ်လို့ဒါကြောင့် graph တစ်ခုအနှိမ့်အမြင့်အတက်ကျကိုကြည့်ပြီးတော့ graph တစ်ခုပဲဖြစ်ဖြစ်ဘားချက်တစ်ခုပဲဖြစ်ဖြစ်သူ့ရဲ့အနှိမ့်အမြင့်ကိုကြည့်ပြီးဆရာမတို့ကစီးပွားရေးအတွက်ဆိုရင်တော့တက်နေလားကျနေလားစရင်းအင်းအတွက်ဆိုပြဿနာမရှိဘူးနော်ဒါကြောင့်မလို့စရင်းအင်းဆိုင်ရာအချက်လက်ဘောဂဗီဒလို့ပြောရင်လူတွေကဘောဂဗီဒကိုမယူချင်ရဘူးအဲတော့ဒါပေမဲ့ဘောဂဗီဒကလူတိုင်းနဲ့သက်ဆိုင်ပါတယ်ဘောဂဗီဒလို့ပြောတဲ့အထက်မှာစရင်းအင်းဆိုင်ရာအချက်လက်ဟာလူတိုင်းနဲ့သက်ဆိုင်တယ်စီးပွားရေးလုပ်မှုကတော့မသက်ဆိုင်ဘူးဆိုရင်တော့စရင်းအင်းတွေကတွက်ချက်ရတဲ့အတွက်အရေးကြီးပါတယ်။ဒီသင်ခန်းစာကအခုတအားခက်စားရတာစရင်းဆိုင်ရာချက်လက်ကို data analysis လို့ခေါ်တယ်။ data analysis တွေကအခုနေရာတိုင်းမှာသုံးတယ်။အဲ့တဲ့အိမ်မှာဥပမာဖွင့်ပြိုးစင်းနိုင်ငံတွေမှာဆိုအရန်လိုအပ်တဲ့ data analysis ကဒီရွာတစ်ရွာမှာမဖွင့်ပြိုးသေးတဲ့မြို့တစ်မြို့မှာရွာတစ်ရွာမှာကလေးလူသေနှုန်းဘယ်လောက်ရှိလဲဒါတွေကိုတွက်ချက်နေရတွက်ချက်ပြီးတော့အထက်ကိုပြန်တင်ပြရတယ်။ဥပမာကိုကအစိုးရကိုတန်းဆိုရင်အစိုးရတွေကဒါကိုယ့်ရဲ့နိုင်ငံကောင်းဖို့လုပ်ပေးရတာဖြစ်တဲ့အတွက်ကိုယ့်နိုင်ငံမှာတည်ဆုံမှုများတယ်ဆိုဘာကြောင့်တည်ဆုံမှုများတာလဲဘလောက်နှုန်းနဲ့တည်နေတာလဲဒါတွေကိုဆရာမတို့ကစည်ရင်းနေလဲသွားပြောလို့ရှိရင်လူကြီးကမြင်မြင်မကြည့်နိုင်ဘူးဒါကြောင့်မလို့ဒီလိုမျိုးပုံလေးနဲ့ပြလိုက်လူကြီးကကြည့်ပြီးတော့အိုးတည်ဆုံမှုတွေမြင့်တက်တယ်ဆိုရင်ဘာကကြောင်းမြင်ဒါရဲ့ကြောင်းမြင်ဖြစ်သွားလိမ့်မယ်အဲ့ဒါအပေါ်တက်တော့တက်သွားဒါဆိုမဖြစ်တော့ဘူးဘလို့ဖြေရှင်းကြမလဲဆိုတော့လူကြီးတွေကကိုဆောင်ပါဒါကြောင့်မို့လို့နိုင်ငံတနိုင်ငံကောင်းမှုဆိုရင်စီးပွားရေးပညာရှင်တွေအများကြီးလိုတယ်စီးပွားရေးဆိုတာတက်စီးပွားရေးပညာရှင်ဆိုတာဟိုစီးပွားရှာပေးမယ့်လူကိုပြောတာမဟုတ်ဘူးအချက်လက်ပညာရှင်တွေလိုတာဒါကြောင့်မို့လို့ data analysis လို့ခေါ်ပါတယ်အခုခေတ်စားပါတယ်နော်ဟုတ်ပြီဒါဆိုရင်နောက်ထပ်ဆက်သွားမယ်အောက်ပါဇာတ်ရင်းဖော်ပြထားသောမျိုးတစ်မျိုး၏အပူချိန်ကိုဆက်ဝိုင်းကားချက်ကိုဖော်ပြပါဒါဆိုရင်ဆက်ဝိုင်းကားချက်နဲ့ဖော်ပြမယ်အများဆုံးရှိတဲ့ဟာကိုအကြီးဆုံးထားရမယ်ဒီမှာအများဆုံးကဘာလဲ90ဧပြီလမှာအပူချိန်အမြင့်ဆုံးဟုတ်တာပဲနော်အဲ့တော့ဆက်ဝိုင်းကားချက်နဲ့ဖော်ပြလိုက်မယ်ကဲဒီဗရလာမှာအပူချိန်ပြည့်စုံဒါပေမဲ့ဒီမြို့ကတော်တော်ပူတဲ့မြို့ဖြစ်မယ်နော်အပူပိုင်းဒေသမြို့ဖြစ်မယ်တိတ်မကွာဘူးအပူချိန်ကလေဟိုအေးပိုင်းဒေသမှာဆိုရင်နွေရာတီကပူပူပေါ့တခြားတွေကတော်တော်အေးနေမှာသူကကျတော့တိတ်မကွာတော့နေမှာအကွက်လေးတွေညီညီလေးနီးပါရတယ်ဒါဆီယမ်မာကမှန်နေနော်ဘာလို့မှန်လဲလို့ပြောရင်ဆီယမ်မာကွန်ပျူတာနဲ့ဆွဲထားတဲ့အတွက်စကေးတိတိကျကျကွန်ပျူတာအတွက်ထားပြီးပါတယ်လို့နံပါတ်၄ကပေးထားသောမြို့ဇယားမှာတဲ့စစ်တွေမော်လမြိုင်နဲ့ရန်ကုန်မြို့များဤမိုးရေချိန်များကို graph များဖြင့်ဖော်ပြပါကဲထူးထူးဆန်းဆန်းတွေ့ရပါပြီပုံမှန်အလျားလိုက်ကဘယ်ဟာကိုထားရတော့မလဲဒီမှာ3ကွက်4ကွက်ခုန2ကွက်စီပဲပြောခဲ့တယ်ဒီမှာ3ကွက်4ကွက်ဒါဆိုရင်အလျားလိုက်ဘယ်ဟာကိုထားရမလဲအလျားလိုက်ဟာဆရာမတို့ဒီမှာထားရမှာဒါပုံမှန်ဟာလीဒါတွေကအပြောင်းလဲအတက်ကြရှိနေတယ်ဒါပေမဲ့ဆရာမတို့အရင်တော့ကကျတော့ဆရာမတို့ကဘယ်လိုဖြစ်လဲဆိုတော့အဲဒေါင်လိုက်မြေမှာဒီတန်ဖိုးတွေကိုထားလိုက်ရအောင်အခုကျတော့အမျိုးအစားက3မျိုးဖြစ်နေဖွာနှုံးပဲတစ်ခုလည်းလည်းမဟုတ်တော့ဘူး3ခုပါရင် graph မှာမြင်းချောင်းမနဲ့ချောင်းထွက်လိမ့်မလဲ3ချောင်းထွက်မှာပေါ့ဟုတ်ပြီနော်ဒါလေးကြိုစဉ်းစားထားမယ်ဒါဆိုရင်ဆရာမတို့ကြည့်လိုက်မယ်စစ်တွေအတွက်ဆိုရင်ဒီမှာဆရာမတို့ကတအားကွာနေတယ်တစ်ခုက 0.1 မိုးရေချိန်ကဒါကဇန်နဝါရီလမိုးလို့ပေါ့ဖေဖော်ဝါရီလလည်းအလောက်ပဲဒါပေမဲ့မိုးရသည်မှာじゃမိုးရေချိန်အရင်မြင့်နေတယ်လေဒီမှာတွေ့လားမွေးချိန်မြင့်နေဒါဆိုလို့ရှိရင်ဆရာမတို့ကမွေးချိန်အရန်กว่าတော့ဆရာမတို့ scale ကိုထားတဲ့ခါမှာဟို120ဆိုပြီးတော့ပေတန်း120တိဆိုရင်ဒီမှာ3ဘီတွေပါတိဖြစ်သွားလိမ့်မယ်120ဆို4ဘီရှိတယ်120စင်တီမီတာဆိုဒါဆိုတော့ဆရာမတို့ဘာလဲလူတရက်စာလောက်ရှိတဲ့ဗနိုင်းထုတ်တာနဲ့တိတူဖြစ်သွားလိမ့်မယ်အဲ့ဒါကြောင့်ဆရာမတို့က scale ချုပ်ရမယ်ဘယ်လိုချုပ်မလို့ scale ကို3.3လေးအစလိုက်တိုင်းထားလို့ကတော့မရတော့ဘူးဒါကြောင့်ဆရာမကတော့ scale ချုပ်လိုက်တယ်တစ်ခွက်ကို20 20စီတိုးသွားလိုက်တယ်ဒါကြောင့်စစ်တွေအတွက်ပုံဆွဲမယ်ဆိုရင်ဒီလိုရတယ်ဆီယမ်မာမှာကအယောင်တွေရှိတာကိုကွန်ပျူတာမှာဒါကြောင့်အယောင်နဲ့ဆွဲတယ်အကယ်၍ကိုကခဲတံနဲ့ပဲဆွဲမယ်ဆိုရင်မြင်းချောင်းပုံစံမတူအောင်ဆွဲပါတစ်ခုကမြင်းဖြောင်းပုံစံနဲ့ဆွဲရင်နောက်တစ်ခါကျရင်တက်နဲ့ဆွဲမယ်နောက်တစ်ခါကျရင်အဆက်လေးနဲ့ဆွဲမယ်အဲ့လိုလုပ်ရပါမယ်နမူနာကြည့်ချင်ရင်တော့ဒီဖတ်စာအုပ်မှာလည်းမရှိဘူးဆိုတော့เนาะနမူနာကြည့်လို့တော့မရဘူးပေါ့เนาะဟုတ်ပြီဒါဆိုဒီမှာရန်ကုန်အတွက်ကဲဒါဆိုရင်ဒီ graph လေးကိုကြည့်လိုက်တာနဲ့ဒီ3ခုတစ်ခါနဲ့နိုင်ရှင်ပြတာဖြစ်သွားတယ်တွေ့လားဇယားနဲ့ဆိုလိုက်ရှာနေရမယ်ဘယ်သူကပို့ပြီးတော့မူးရတယ်မြို့လေဘယ်မြို့ကပို့မူးရလဲဆိုတာကိုဇယားနဲ့ကြည့်ဘူးနောက်နေအောင်ရှာရမယ်ခဏန်းတွေကလည်းဆင်မရည်သားတာဆိုအန်တီအောင်လေးနဲ့မျက်စိပါနောက်တယ်ဒါပေမဲ့ graph လေးကြည့်လိုက်တော့ဟောရန်ကုန်က
မိုးရေချိန်အမြင့်ဆုံးမဟုတ်ဘူးလား။မိုးတအားရွာတဲ့ရန်ကုန်ပေါ့။ဇွန်လမှာရန်ကုန်ကမိုးတအားရွာတယ်။ကြံတဲ့ချိန်တွေကတော့သူများနဲ့တိတ်မကွာဘူးဆိုတာကိုတွေ့ရတယ်။ဟုတ်ပြီလား။ဒါကြောင့်မလို့ပုံတွေရဲ့အာသာချက်ကိုပို့ပြီးတော့သိရလာပြီနော်။အဲ့တော့၃ခုဖြစ်နေရင်လည်းကိုဆွဲရမယ့်တန်ဘူးကိုနိုင်ပြရမယ့်တန်ဘူးက၂ခု၃ခုဖြစ်နေလဲတကရက်ထဲမှာနိုင်ပြလို့ရတယ်ဆိုတာကိုတွေ့ရပါပြီ။အဲ့တော့ဆရာမတို့အများတွေ့ရရမှာဟာတစ်ခုအတွက်တစ်ခုပဲပြတာမဟုတ်ပါဘူးဒီလအတွင်းမှာပဲအမျိုးမျိုးပေါ့နော်တီဆုံးနှုံးမွေးဖွားနှုံးဒါကဆရာမတို့ကို data analysis ကောက်တဲ့နည်းနဲ့ပြောမယ်ဆိုရင်တီဆုံးနှုံးနေမွေးဖွားနှုံးတွေကိုကြပြိုင်နဲ့ပြလို့ရတယ်ကြပြိုင်နဲ့ပြရဲ့အားသာချက်ကဘာဖြစ်လဲနိုင်ရှင်မီတာဖြစ်သွားတာပေါ့ Okay အဲဆိုရင် leading gun 14.1 ပြီးသွားပါပြီအားလုံးနားလည်လိမ့်မယ်ပျော်စရာကောင်းလိမ့်မယ်လို့ယုံကြည်ပါတယ်ဟုတ်ပြီဒါဆိုရင်နောက်ထပ်သင်ခန်းစာတစ်ခုဆက်သွားလိုက်ရအောင်ဒီသင်ခန်းစာမှာလည်းနောက်ထပ်ပုံလေးတွေပဲလာအောင်ပါလို့ပြောစရာကောင်းပါတယ်ဘယ်လိုပုံစံတွေတွေ့မလဲဒီသင်ခန်းစာမှာတော့ခုနှစ်တန်းလုံးကသင်ခဲ့ပြီးတဲ့အကြောင်းအရာတွေပြန်ပါပါလိမ့်မယ်ထက်ကျင်စရာထက်ကျင်စရာဆိုတာသိလားကြားဘူးလေနော်ခုနှစ်တန်းမှာတေချာပေါက်ပါခဲ့ပြီးသားတစ်ခုခုကိုပဲဒီတန်ဘိုးကိုပဲဒေါင်လိုက်မှရေးတဲ့တန်ဘိုးပဲထက်ခါတက်ခါထက်နေတာတစ်ခါမဟုတ်ဘူးဒါဆိုရင်မျက်နှာပြင်များကိုတဲ့1 2 3 4 5 6မှတ်သားထားရအန်စာတုံးတစ်ခုကိုចောင်းသားအားတစ်ချိန်စီမြောက်เสียရအောက်ပါအတိုင်းတွေ့ရည်တစ်ချိန်စီမြောက်လိုက်တဲ့ចောင်းသားတွေကိုចောင်းသား30ရောက်ကိုလဲ့ခိုင်းတယ်အန်စာတုံးလိမ့်ခိုင်းတော့ဆရာမတို့အခေါက်30ရအဲ့ဒီမှာတချို့ចောင်းသားတွေကတည့်ရမယ်တချို့ចောင်းသားတွေကနေရမယ်တော့တည့်ရတာမထက်နိုင်ဘူးလားတည့်ရတဲ့ចောင်းသားတွေထက်နိုင်တယ်နေရတဲ့ចောင်းသားတွေလည်းထက်နိုင်တယ်3ရတဲ့ចောင်းသားတွေလည်းထက်နိုင်တယ်အဲ့ဒီထက်ကျင်စရာကိုဆရာမတို့ grant နဲ့ဖော်ပြမယ်အရင်တော့ကကျတော့တစ်နှစ်တစ်နှစ်မှာဖြစ်တဲ့ဟာပဲထက်တာမရှိဘူးလေဒီအဲဒီတစ်နှစ်အတွက်ဒါပဲလေတစ်နှစ်မှာမှတစ်ခါပဲကောက်တာပေါ့ဒါပေမဲ့အခုကျတော့မဟုတ်ဘူးအရောက်လူများလာလူတွေလိုက်ကောက်တော့အများကြီးဒါကို data analysis လို့ခေါ်တယ်ဆရာမခုနကပြောခဲ့ပြီစရင်းလိုက်ကောက်တာတော့အိမ်ထောင်တစုကိုလိုက်ကောက်အောင်တစုတည်းနဲ့ပြီးတာမှမဟုတ်တာဒါကြောင့်မလို့ grant တရားပါလေထက်တာတွေဖြစ်နိုင်တယ်ဥပမာကိုယ့်ရဲ့ရက်ကွက်မှာရှိတဲ့စရင်းနေမှာအိမ်ထောင်တစုမှာကလေးဘယ်နှယောက်ရှိလဲဆိုတော့လိုက်ကောက်ရင်တအိမ်ထောင်မှာ၂ယောက်ရှိတယ်နောက်ထပ်တအားချားအိမ်ထောင်မှာလည်း၂ယောက်ထက်တာတွေဖြစ်နိုင်ဒါဆိုရင်အကုန်လုံးကြီးသာလိုက်ရင်းမယ်ဆိုရင်အိမ်ထောင်တိအိမ်ထောင်တိဆိုကြရစရားရအရှိရဖြစ်မယ်ဒါကြောင့်မလို့အိမ်ထောင်တွေကိုထက်တဲ့အလိုက်ဆရာမလို့ပုံတွေဆွဲရတော့အဲ့တော့ထက်ကျင်စရားကိုအသုံးပြုပုံဆွဲရမယ်ဘာတွေနဲ့ဆွဲလို့ရလဲဆိုတာကိုကြည့်ရအောင်အဲ့တော့ဆရာမတို့အရင်ဆုံးထက်ကျင်စရားလုပ်ပြရမယ်အဲ့တော့အရင်တော့တာလီချိုးတာရှိတယ်လေအဲ့တော့တစ်ခါထက်လို့ရှိရင်ဆရာမတို့ကဘယ်လိုယူရလဲဆိုတော့ဒီဘက်ပုံနမူနာပြန်ကြည့်ပါအဲ့တော့တစ်ခါချိုးလို့ရှိရင်တစ်တစ်ခါထက်တယ်ဆိုရင်ဒီမှာတာလီတစ်အတွက်စပြီးယူမယ်တစ်ထက်တာဘယ်နှယောက်ရှိလဲဆိုတော့တစ်အတွက်စယူထားလိုက်မယ်ဒီမှာတစ်တာလီချိုးရဲ့ဘယ်လိုချိုးရလဲတစ်ပြီးသွားရင်တစ်ခါဒီမှာတာလီတစ်ခါချိုးရဲ့တစ်ချောင်းဒီမှာနောက်ထပ်တစ်တစ်ခါလာပြန်ပြီဒီမှာတာလီနောက်တစ်ချောင်းထက်ပြီးတယ်နောက်တစ်ခါတစ်လာပြန်ပြီတာလီနောက်တစ်ချောင်းထက်သေးတယ်ဒါဟုတ်အရင်တော့သုံးနေပြီလေအဲ့တော့နောက်ထပ်တစ်ထက်ထက်ထက်တယ်ဒါဆိုရင်နောက်ထပ်ထက်ချူတယ်နောက်ထပ်တစ်ခါထက်ရှိတယ်ထက်ချူတယ်မှ၅ခါပြီးသွားရင်ဒီလိုတစ်ခါချူတယ်ဒါဆိုရင်တာလီကိုကြည့်ပြီးအလွဲတခုပြောနိုင်တယ်ဒါ၅ခုနောက်ထပ်ထက်ချူရမယ်ထက်ချူရမယ်ဒါဆိုရင်နောက်ထပ်တစ်ခါထက်ရှိသေးတယ်ထက်ချူမယ်ရှိသေးလားမရှိတော့ရင်6ခုပေါ့အဲ့လိုယူရတာပါတာလီချူရပြီးရနော်ဒါပြီးခဲ့တဲ့သင်ခန်းစာမှာဒဇက်တေးဆရာမကကြုံလို့ပြောလိုက်အောင်မယ်ခုနကတော့ကျတော့ထက်တာမရှိဘူးထက်တာမရှိတဲ့အချိန်မှာဖော်ပြလို့ရတဲ့နည်းပြရုပ်ပုံတွေဇာတ်တွေ graph တွေ bar chart တွေစောက်ဝိုင်းကားချက်တွေနဲ့ဖော်ပြလို့ရတယ်။အဲ့လေးခုမှာစောက်ဝိုင်းဘယ်ဟာတွေဘယ်အကောင်တွေဖော်ပြတာပိုသိတာလဲလို့ထင်လဲ။ဆရာမမေးဖို့မေးဖို့ကြံနေလို့အဲ့တော့ဘယ်ဟာလို့ထင်လဲ။ဆရာမအနေနဲ့ပြောရင်တော့ဆရာမ graph ကို graph တို့ bar chart တို့ကပိုသိတာလဲလို့ထင်တယ်။ရုပ်ပြပုံနဲ့စောက်ဝိုင်းကားချက်ကရာဂိုင်နှုံးလောက်ပဲဖော်ပြလို့ရပြီးတော့အကွက်နည်းနည်းတူနေလို့ရှိရင်ဆရာမတို့ခက်ပါတယ်နော်ပြီးတော့ရုပ်ပြပုံကြတော့ခုနလိုပေါ့23 25လို့ဆရာမ24လို့ယူလိုက်ရတယ်မတိကျနိုင်ဘူးဒါကြောင့်မလို့ဆရာမတို့အဲဆရာမအတွက်ဆိုရင်တော့ graph နဲ့ budget တွေကပို့ပြီးတည်တာတယ်ကဲအခုကထက်တယ်ထက်တဲ့ကိစ္စဖြစ်လာပြီထက်လာပြီဆိုတော့ပူဆိုးသွားပြီပေါ့တစ်ခုအတွက်ကိုပဲဘယ်နှခါထက်လဲအဲဒါကြောင့်မလို့ခုနလိုမျိုးပုံမှန်တအိမိသားစုတင်းတင်းသုံးလေးသာသွားမယ်ဆိုရင်မရတော့ဘူးဒါကြောင့်မလို့ထက်နေတဲ့မိသားစုတကရုလို့ပြန်ထားရတော့ဒါဆိုရင်ထက်တဲ့ထက်ကျင်ဟာဒေါင်လိုက်မြင်ဖြစ်သွားမယ်ဟုတ်ပြီနော်ဒီအတိုင်းသွားပြီးယူလို့မရတော့ဒီမှာမိသားစုအဲចောင်းသား1အဲចောင်းသား1အတွက်ဇရာအဘာချက်တစ်ခါဆွဲចောင်းသား2အတွက်ဇရာ2ထိသွားတယ်ဆိုတော့2ထိတစ်ခါဆွဲဆိုရင်တော့ဆရာမတို့ဇရာရင်မှာအခု30ဆိုဇရာ x x မှာဘယ်နှကွက်ချရမလဲ
တုံးစေချမယ်မဖြစ်နိုင်တော့ဘူးဒါကြောင့်မလို့ဆရာမတို့ဟာတူညီနေအောင်တစုတစုတစုလုပ်ပြီးတော့ထက်ချိန်စရာတုံးပြီးတော့ဆရာမတို့ grad ဆိုရအောင်တဖြည်းဖြည်းနဲ့ပို့ပြီးတော့အဲလက်တွေ့ပူဆန်းလာတယ်ဟုတ်တယ်နော်ဘယ်တော့မစူတခုခုမှဆိုရင်ဆရာမတို့ကတူညီတာတွေရှိနိုင်တယ်အများကြီးစည်ရဲများများကောင်းမှအပြည့်မှန်တဲ့ပုံနည်းစက်မှခုနအရှိတင်ကန်းစာနဲ့ပြောမယ်အခန်း73နဲ့ပြောမယ်ဆိုရင်အမှားနည်းမှတယောက်ကိုပဲလိုက်ကောက်တယ်တအိမ်လုံးဆမ်မာရာဒီမြို့တစ်မြို့မှာပုံမှန်ပြဲမြမိသားစုကလေးဗနယောက်မွေးဖွားလေမွေးဖွားနှုတ်သိကျင်တယ်တအိမ်မဲသွားမေးမရဘူးတအိမ်မဲသွားမေးသူ့အိမ်မှာကလေးနှစ်ယောက်ပဲရှိတယ်ဆိုတမြို့လုံးမှာနှစ်ယောက်မှမဟုတ်တာ၄၀ယောက်ရှိတဲ့အိမ်ရှိမယ်၆ယောက်ရှိတဲ့အိမ်ရှိမယ်တယောက်မှမရှိတဲ့အိမ်ရှိမယ်တယောက်ရှိတဲ့အိမ်ရှိမယ်ဒါတွေကိုအသေးစိတ်လိုက်ကောက်မှသာဆမ်မာရာကမွေးဖွားနှုတ်ရှော့ချကျင်တယ်ဘာလို့လဲမွေးဖွားနှုတ်အရင်များရင်လေကလေးမွေးဖွားနှုတ်များလို့ရှိရင်ကလေးမွေးရကောင်းတယ်ဒါပေမဲ့မွေးဖွားနှုတ်များရင်ကျွေးမှုရမယ်ဆောက်ရှောက်ရမယ်အပိုင်းတွေရှိရည်နော်ဒါကြောင့်မလို့မွေးဖွားနှုတ်ရှော့ချနေတာပဲဖြစ်ဖြစ်ဒါမှမဟုတ်ထောက်ပံ့ပေးနေတာပဲဖြစ်ဖြစ်အဲ့ဒီမှာဇရားတွေကောက်တဲ့ခါမှာထက်ချိန်ဇရားနေမှရတော့အရှိရသင်္ကန်းစာလိုမျိုးမရတော့တစ်ခုချင်းတစ်ခုချင်းတော့ဆိုရင်ဇရားကြီးအများကြီးဘယ်လူကြီးရဆရာမတို့ကြည့်ပေးနိုင်မှာတော့ဟုတ်တယ်မလားဒါကြောင့်မလို့ဆရာမတို့ကထက်ချိန်ဇရားနေနောက်ပိုင်းမှာသုံးရတော့မယ်ကဲဒါဆိုရင်တာလီချိုးလိုက်တယ်၅ခုပြီးရင်တစ်ခါချိုးတယ်နောက်ထပ်တစ်ခုဩဒါဆိုရင်ခုနှစ်ခုသုံးမှဆိုရင်ထက်နေရသုံးရတဲ့ចောင်းသားဒါចောင်းတကယ်တော့ထက်ကျင်ဆိုတာចောင်းသားအရင်အတွက်ကိုပြောတာပါသုံးရတဲ့ចောင်းသားရေအတွက်က6ရောက်လေးရတဲ့ចောင်းသားရေအတွက်က5ရောက်5ရတဲ့ចောင်းသားရေ3ရောက်6ရတာ3ရောက်တိတ်ကံမကောင်းကြအောင်နော်ဒီចောင်းသားလေးတွေက1ကိုပဲ6ရောက်9ရောက်1တူ9ရောက်လောက်ရတယ်အကိစ္စကနန်းကြီးတဲ့လူနိုင်ဆိုရင်6ရောက်လောက်ပဲကနန်းကြီးရတယ်နော်အေးဒါဆိုရင်ဒါလေးတွေကိုဒီတာလီကိုပြန်ရည်ပြီးတော့ထက်ကျင်ကိုရေးတာပါတကယ်တော့နော်အရင်တော့ကမရေးနိုင်ဘူးလေလက်ဆိုရလဲ10ဘက်ပဲရှိတယ်သင်္ကန်းစာအားလုံးဆက်ဆက်နေတယ်နော်လက်ဆိုတာ10ဘက်ပဲရှိရတာအချီစနစ်လက်10ဘက်ပဲရှိရမရင်နိုင်ဘူးဒါကြောင့်မလို့ရည်လို့ရအောင်တာလီတွေကနန်းတွေတတ်မှတ်တာပေါ့ဒါဆိုရင်ပထမဆုံးဒီကတော့ထက်ကျင်စရာတွေကိုဘာနဲ့ဖော်ပြလို့ရလဲဘာချက်နဲ့မဟုတ်တော့ဘူးဘာနဲ့ဖော်ပြလို့ရလဲဆိုတော့ histogram နဲ့ဖော်ပြလို့ရတယ်ဘာချက်နဲ့ဆိုရင်ဆရာမတို့ကတစ်ခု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 အတွက်ဖြစ်နေမယ်ဟုတ်လားအဲ့ဒါဆိုရင်ဘာချက်နဲ့ဖော်ပြခြင်းလေးတော့ရပါတယ်ဒါပေမဲ့ဘာချက်နဲ့ထက် histogram နဲ့ပူဖော်ပြကြတယ်ထက်ကျင်ပါလားဒါကြောင့်ဇရာဆွဲလိုက်မယ်ဘာချက်ဆိုတာကsorry histogram ဆိုတာအကွက်အနေနဲ့ဆွဲရတာတကွက်တကွက်မှာဆရာမတို့က1 cm ဆို1 cm ထားမယ် histogram ဆွဲမယ်ဆိုရင်ဒီအမှတ်ကြတော့ဒီဘက်မှာထက်တဲ့ထက်ကျင်ကိုကြတော့ဆရာမတို့ကဒေါင်လိုက်ထားရမယ်ထက်ကျင်ကအမြဲတမ်းဒေါင်လိုက်မှရှိနေမယ်နော်နောက်ပိုင်းမှာတွေးလိုက်မယ်အဲ့တော့ကြံတဲ့ကိုကောက်တဲ့စရင်ဟာအလျားလိုက်မှရှိမယ်ပြီးရင်ထက်ကျင်ကိုကြတော့ဆရာမတို့ကဒီဒေါင်လိုက်မြင်းမှာမှတက်တက်မြင်းပေါ်မှာထားပြီးတော့အလျားလိုက်မှာကျရင်အလင်းမှာယူရတယ်အလင်းမှာ histogram အကုန်ချိန်မှာဒီအကွက်ကိုချိန်ပြရမှာမို့လို့ဘာချက်နဲ့နည်းနည်းတူတယ်လို့ပြောနေတယ်ဆရာမပြောတယ်လေဘာချက်တုံးကဘာနဲ့တူလဲလို့အဲ့ဒီဘာချက်ကတကယ်တော့ histogram နဲ့တူတာဒါပေမဲ့ကွာခြားချက်တွေ့လိမ့်ဒါဆိုရင်နေရာချလိုက်မယ်ဒီမှာတွေ့လားဒေါင်လိုက်မှာကျတော့တိတိကျကျချရတယ်ဒါကဘာလို့ဆိုတော့တန်ဖိုးတွေမို့တန်ဖိုးကျတော့ဒီမြင်းတိတိကျကျပုံမှာချပြီးတော့ဒါကဆွဲရမယ့်ဟာကိုလို့အလင်းမှာဆရာမကြီးရဲ့ဟုတ်ပြီနော်အဲ့ဒါဆိုရင်ထက်ကျိန်နဲ့မျက်နှာပြင်နံပါတ်ပေါ်ထက်ကျိန်ကအမြဲတမ်းထောင်လိုက်မှရှိတယ်။ဘာလို့ဆိုတော့အနိုင်မြင့်အတက်ကြရှိတာ။မျက်နှာပြင်နံပါတ်ကတော့ပုံမှန်သွားတဲ့ဂိမ်းစင်တန်မို့လို့။ကဲဒါဆိုရင် 1 ကဘယ်နှကျိန်ထက်လဲ6ကျိန်ဒါဆိုဆရာမခြေလိုက်။အဲ့ဒါကြောင့်ရောင်စုံလေးတွေရှိရင်လှတယ်လို့ပြောတာ။အဲဒီရောင်စုံမရှိရင်တစ်ခုကိုထောင်လိုက်ချစ်နောက်တစ်ခုကိုအလျားလိုက်ချစ်ပေါ့။ကဲဒါဆိုနောက်တစ်ခုကဟောနှစ်က9ကျိန်ထက်လို့9ရောက်ပေါ့နော်။နှစ်ကြတဲ့လူ9ယောက်မို့လို့9ထိသွားတယ်ဒါကအကြီးဆုံးကိုယူရမယ်အကြီးဆုံးက9မို့လို့10ထိဆက်မှယူရလိုက်တယ်အကွက်လောက်9ဆိုဒီလောက်ကြီးဆိုအဲအကွက်တီးဖြစ်နေလို့လေနော်အဲ့လိုပဲဒီမှာလည်းမျက်နှာပြင်6ခုရှိရင်9ထိဆက်မှယူထားတယ်ပြီးတော့ဒီရှိမှလည်းတစ်ခုလွတ်ထားတယ်ဒါမှကြည့်လို့ကောင်းအောင်ကဲဆက်မှအပြာတစ်လက်အနှီးတစ်လက်ချေပါတယ်ဟုတ်ပြီလားဒါဆိုရင်ကြည့်ဒီဇရားကိုကြည့်ပြီးတော့ဆရာမတို့ကထက်ကျိန်အများဆုံးကနံပါတ်ဘယ်လောက်လဲနေထားကိုကြည့်ရမယ်ထက်ကျင်အများဆုံးပြည့်နံပါတ်ကတော့အောက်ကိုကြည့်ရတယ်ထက်ကျင်လူကျင်တော့ဘေးကိုကြည့်ရတယ်ဟုတ်နော်ဒါဆိုရင် histogram နဲ့ဘာချက်ပါကွာလဲ histogram ကဇက်တိုက်ဆွေးသွားတာကက်ကက်ပြီးတော့ဆွေးသွားတာ histogram ဖြစ်ပါတယ်ကဲနောက်တစ်ခါထက်ကျင်ဗဟုကံနဲ့ဖော်ပြလိုက်ရဗဟုကံက graph နဲ့နည်းနည်းဆင်းတယ်ဒါပေမဲ့သူလည်း graph နဲ့ကွာထားတယ်ဘာလဲဆိုတာကြည့်မယ်ဗဟုကံဆွေးဖို့ဆရာမကအကွက်ချနေလို့ဆရာမဒီမှာအကွက်လေးနဲ့ဆွေးတယ်ကရက်လိုမျိုးဒီလိုပဲဒီ x direction y direction နဲ့ဒီလိုအမှတ်လေးပဲချသွားလိုက်ရတယ်။ကျန်ကအကွက်ဆွေးတယ်လို့အကွက်နဲ့ဆွေးတယ်။ဘာဖြစ်လို့အကွက်နဲ့ဆွေးရလဲပြမယ်ကြည့်။ထက်ကျင်ဗဟုကံက grad နဲ့ဘာကွာတာလဲဆိုတော့ဆရာမတို့0ကနေစမယ်။အဲ့တော့ထက်ကျင်စဆွေးဖို့ဆိုရင်မျက်နှာပြင်နဲ့ဘက်ကိုသူလဲခုန histogram လို့ပဲအလယ်မှာရေးရတယ်။ grad မှာတော့ကျတော့အကုန်လုံးက
မြင်းကြောင်တစ်တဲ့မှာပဲ1နှစ်3လေးလို့ချပြီးမြင်းကြောင်နှစ်ခုစုံတဲ့နေရာမှာအမှတ်ချရတာအခုကျတော့အဲ့လိုမဟုတ်ဘူးသူတို့နှစ်ခုရဲ့ဂျားအလေမှာချတာအဲ့တော့ဆရာမကဘယ်လိုဆွဲလဲဆို1ကနေစရင်1ကိုဒုတိယတစ်ကွက်မှာမှာစရည်ပထမတစ်ကွက်ကစမှတ်နေတဲ့သတ်မှတ်တဲ့အတွက်0တော့မရေးဘူးလေဘာဖြစ်လို့လဲဆိုတော့0ရတဲ့လူပဲမရှိဘူးလဲ့ရင်ရမှာပဲဒါပေမဲ့စမှတ်ကိုသတ်မှတ်လိုက်တယ်အဲ့လိုပဲစုံမှတ်ကိုလည်းသတ်မှတ်ထားတယ်ဒါကြောင့်မလို့နှစ်ကွက်ပူဆွဲတယ်ပြီးရင်ကိုရကျင်တဲ့တန်ဖိုးကိုအလေမှာရေးတယ်အမှတ်ချရင်လည်းအလေမှာချတယ်ဒါဆို1ဟာ6ခုရှိရဲဆိုတော့6မြင်းချောင်းကိုမှဒီတက်တက်မှာဒီ1ကိုဒီနားဆိုဒီနားတက်တက်မှာသွားချတာမဟုတ်ဘဲ1ကိုလည်းအလေမှာထားတဲ့အတွက်အလေတက်တက်မှာသွားချတယ်ဒါဟာ xy grad coordinate grad နဲ့ထက်ချိန်ဘဟုကံနဲ့ကွာခြားချက်ပါဟုတ်ပြီနော်ဘာလို့ဘဟုကံလို့ခေါ်လဲဒီမှာအကွက်တွေအများကြီးဘဟုကံဆိုတာကအနားလေးအနားအထောက်နေရှိတဲ့ကွက်ကိုဘဟုကံလို့ခေါ်တယ်ဒီမှာတောက်နေအများကြီးထွက်လို့ဘဟုကံဒီမှာတောက်နေအများကြီးထွက်တယ်ဘဟုဆိုတာဘဟုကံဆိုတာတောက်နေအများကြီးထွက်တယ်အားကိုပြောတာပါကဲဒါဆိုရင် histogram နဲ့ဖော်ပြလို့ရမယ်ထက်ချိန်စရာတွေကိုဘဟုကံနဲ့ဖော်ပြလို့ရမယ်အဲဆိုဒီလေးချိန်ကန်လုပ်လို့ရပြီခေါင်းနဲ့ဘန်တစ်ဖက်စီပါတဲ့ခြေပြားတစ်ပြားကိုចောင်းသား40အား5ချိန်စီမြောက်စီရတဲ့ခေါင်းချိန်ခေါင်းကြတော့အချိန်ဟောခေါင်းကြတဲ့အချိန်ကြီးပဲရေးထားတယ်ចောင်းသားဘယ်နှယောက်လဲ40ဘယ်နှချိန်ရောက်တာလဲ5ချိန်ဒါဆိုရင်အချိန်မနှခုထွက်မလဲ45လီနေစေအကျင့်200တော့မမြောက်ရပါဘူးเนาะចောင်းသား40အကျင့်ရငါ5ကျင့်စီဆိုတော့အဲ့တော့ចောင်းသား40ဆိုတော့အယောက်40ဆိုတော့ဆရာမတို့အဆင်မပြေတော့ဘူးဒါကြောင့်မလို့ထက်ကျင့်နေပဲသွားတော့မယ်အဲ့တော့တခေါင်းရတဲ့အပိုင်းကိုဆရာမတို့ယူလာတာခေါင်းကြတာတယောက်ရှိတယ်အဲဒါမျိုးကတယောက်ခေါင်းတစ်ခါကြတာပေါ့တယောက်ကို5ခါဆိုတော့ခေါင်းအနည်းဆုံး5ခါအထိကြနိုင်တယ်အများဆုံးလုံးဝမကြတာလည်းဖြစ်မယ်ပန်းပြီးပဲကြတဲ့ចောင်းသားလည်းရှိမယ်ဒါကြောင့်မလို့ဆရာမတို့ထက်နိုင်တဲ့ထက်ချိန်ဟာ1ကိုဘယ်နှခါထက်မလဲ6 sorry 5အထိပေါ့5ခါဖြစ်လို့5အထိထွက်မယ်ဒါကို10တန်းမှလည်း probability ဆိုတဲ့သင်ခန်းစာမှာသင်ရအောင်မယ်ဖြစ်နိုင်ခြေ5တန်း10တန်းမှပါပါအောင်မယ်ဖြစ်နိုင်ခြေတွေ့ရတဲ့သင်ခန်းစာတွေမှာလည်းပါပါတယ်ဒါဆိုရင်ဆရာမတို့ကထက်ချိန်ဟာဘယ်လောက်အထိဖြစ်နိုင်လဲထက်ချိန်ကတော့အများကြီးဖြစ်နိုင်တယ်အဲ့ဒါကိုမှနံပါတ်ကဘယ်လောက်အထိဖြစ်နိုင်လဲဆိုတော့5ခါဖြစ်တဲ့အတွက်5ခါအထိဖြစ်နိုင်ထက်ချိန်နံပါတ်က5ခါအထိဖြစ်မှာဟုတ်ပြီနော်အဲ့တော့ထက်ကျိန်နဲ့ထက်ကျိန်နံပါတ်မတူဘူးလို့ထက်ကျိန်ဆိုတာကဘယ်နှခါထက်တာလဲအဲထက်ကျိန်နံပါတ်ကကြတော့ဘယ်ဘလောက်ကိုထက်တာလဲ9ခါထက်တာလားအဲ့ဒါကိုပြောတာနော်အဲဒါဆိုရင်ကျွန်တော်တို့တာလီချိုးပြီးတော့ထက်ကျိန်နေရေးထားလိုက်ပါပြီဒါဆိုဇရားလေးပြန်ကူထားလိုက်ဟုတ်ပြီနော်ထက်ကျိန်ဇရားဒါထက်ကျိန်ဇရားပါပဲတာလီပပံပပဒါထက်ကျိန်ဇရားပဲ၃ညကို၃ညဆိုတာခေါင်းလုံးကမရတာခေါင်းလုံးကမရပဲပန်းကြီးပဲရတာ၂ယောက်ရှိတယ်တော်တော်ကံမကောင်းတဲ့လူပဲနော်အာခေါင်းကြီးပဲရတာခေါင်းတစ်ခါရတယ်ကျန်တာပန်းဒါ9ယောက်ခေါင်းနှစ်ခါရတာ11ယောက်ခေါင်း3ခါရတာ10ယောက်ခေါင်း4ခါရတာ9ယောက်လှုပ်လိုက်တိုင်းလှုပ်လိုက်တိုင်းမှာခေါင်းကြီးပဲကြတာ3ယောက်ရှိပါတယ်အဲ့တော့ပြောင်းပြန်ကြည့်ရင်တော့ဒီ0ရရတယ်ကံကောင်းတာပဲပန်းကိုရတယ်ပန်းကိုဒါသူရေးတိုင်းသူပန်းရတယ်လေခေါင်းကြီးပဲ9ချိန်ရတယ်လူလည်းရှိတယ်ဒါဆိုရင်ဘယ်လိုဆဲမလို့ဒီမှာထက်ချိန်စရာဟာဘယ်လောက်ဖြစ်သွားလဲတွေးလားထက်နိုင်တဲ့အချိန်ကြီးအတွက်ကကြိုက်လောက်ရှိနိုင်တယ်တကယ်တော့71တက်အများကြီးအောင်များအောင်မှာဒီမှာတကခုမှများလိုက်တာ71တက်များပါမှာပဲအဲ့တော့ခေါင်းကြတဲ့အချိန်အရေအတွက်ကတော့ဒီမှာ9အထိကြနိုင်တယ်ခေါင်း9ခါအထိကြနိုင်တယ်ဒါကြောင့်မို့ဒါကြီးကိုစဉ်းစားကြမလို့တော့ဘူးခေါင်းကြတဲ့အချိန်အရေအတွက်ဟာဒါဖြစ်သွားပြီလေအဲဘေးမှာရေးရမယ်ဟာဖြစ်သွားနားလေတယ်နော်ဒါဆိုရင်ဒါဟာအချိန်အရေအတွက်လူဦးရေဆိုလူဦးရေကိုပြပြီးတော့လူဦးရေတောင်မှလူဦးရေ1 2 3 4သွားတာမဟုတ်ဘူးနော်တစ်ခါတည်းတူနေတဲ့လူကိုစုထားတာဖြစ်ပါလေ။ဒါကြောင့်ဒီလိုလေးဆွဲလိုက်ပါလေ။ကဲထက်ချိန်ဘဟုကံ3ရေးဖော်ပြပါ။ဖော်ပြတတ်ပြီနော်။စနစ်ဒီဇင်မှာခြွေတာခြင်းလို့နှစ်4 6 8စင်းနဲ့ဆွဲပါလေ။ကဲဒီမှာဆွဲလိုက်ပါပြီ။ခေါင်းကြတဲ့အချိန်ကြီးအတွက်အများဆုံးကတော့နှစ်မှာအများဆုံးဘယ်လိုခြုံထွက်နေတွေ့လဲ။ဟုတ်ပြီ။ဒါဆိုနံပါတ်1ကျောင်းကောင်စီမှာကြီးမှုကျင်းပသောဗတ်ဆုံးပညာရေးဖွင့်ပြုမှု1980မှ1980ခုနှစ်ထိရဲ့ဘယ်သူမှတော့မဝေးသေးဘူးနော်။အဲတားတော့တပီတို့တရားမှမမွေးသေးတဲ့ခုနှစ်တုန်းကကျောင်းကောင်စီမှာကျင်းပတဲ့ဗတ်စုံပညာရေးဖွင့်ပြုမှုအတွက်စုရစင်ကိုဖော်ပြတယ်။ကဲဒီမှာဒီခုနဟိုးသင်ခန်းစာနဲ့တွတ်တူနေခုနတော့ဆိုရင်တစ်ခုပဲထပ်မယ်ပထမတစ်ခုပဲလေနှစ်ကွက်ပဲရှိတယ်အခုဘယ်နှစ်ကွက်လာတယ်3ကွက်စုဘယ်နှစ်စုမို့လို့လဲ3စုဒါဆိုရင်ပထမစုမှာလည်းထပ်တာရှိမယ်ဒုတိယစုမှာလည်းဒီအသေးမဲ့ထပ်ခါတစ်ခါရတာရှိမယ်တတိယစုမှာလည်းအသေးအသေးမဲ့ထပ်ခါတစ်ခါရတာရှိမယ်ခုနှစ်ကတော့ပုံမယ်ဒါဆိုရင်အလျားလိုက်မှာဒီခုနှစ်ကိုထားမှလားစုထားတဲ့ကရုထားမှာစုတဲ့ကရုထားမှာဒီခုနှစ်တည်းကအခုကစပြီးတော့စဉ်းစားရမလို့တော့လေခုနှစ်ကဒီအိုင်းပဲပေါ့နော်အသင်းကိုအရင်စုရမှာပေါ့အနီသင်းအဝါသင်းအဲ့တော့ဆရာမတို့က
အဆုကိုအရင်ရှာလိုက်ရအောင်အဲ့တော့အဆုကအနီသင်းအဝါသင်းအပြာသင်းအစိမ်းသင်းအဲ့တော့ဆရာမတို့ဒီတိုင်းဆရာမယူလိုက်လို့အနီဝါအပြာအစိမ်းကနေဆရာမယူပါမယ်ဒါပေမဲ့ပုံမှန်တိုင်းဝါစိမ်းနီပြလို့ယူလည်းရပါတယ်နော်ဟေးဒါဆိုရင်သင်လိုက်စုထွက်တဲ့ချိန်စရာတိဆောက်ပါတဲ့ထို့နောက် histogram နဲ့ထက်ချိန်ဗဟုကံများဖြင့်ပေါ်ပြပါဒါဆိုရင်ထက်ချိန်စရာတိဆောက်ရမယ်တော့ဒီဟာလေးကိုကြည့်ပြီးတော့ထက်ချိန်စရာတလီချိုးပြီးတိဆောက်မယ်အသင်းလိုက်စုတစ်ခုစီအတွက်ဆိုတော့သသင်းစီအတွက်ထက်ချိန်စရာတိဆောက်မှာအဲ့ဒါဆိုရင်အနီသင်းအတွက်ပထမစုအဲအဲ့လိုမျိုးအသင်းလိုက်စုတစ်ခုစီဆိုတော့ပထမစုကိုယူမယ်အသင်းလိုက်စုဆိုစုကိုဆရာမတို့ကထက်ချိန်နဲ့ခွဲရအောင်ဒါကြောင့်မလို့ပထမစုဒီခုနှစ်တရားကြီးမကြည့်တော့ဘူးเนาะဒါကြောင့်မလို့ပထမစုအတွက်ဆိုရင်ဘယ်နှချိန်ရလဲအနီသင်းအဝါသင်းအပြာသင်းအစိမ်းသင်းတလီချိုးလိုက်တယ်ဟုတ်လားဒါဆိုသဘောပေါက်တယ်เนาะအသင်းလိုက်စုတစ်ခုစီဆိုတော့အဲ့ဒါကအသင်းလိုက်ဟာအလျားလိုက်မှာထားတဲ့တန်ဖိုးဖြစ်ပြီးထက်ချိန်ကတော့ထောင်းလိုက်မှာထားတာဖြစ်သွားမယ်ဒါပေမဲ့အလျားလိုက်မှာထားတာ3 group ဖြစ်သွားတယ်ပထမစုဒုတိယစုတတိယစုဒါ group အတွက်ပဲဆရာမတို့မြင်ဘူးခဲ့တယ်လေဒါ group ကိုပဲဆရာမတို့ histogram ဆွဲတယ်3 group လို့ဆွဲလဲကြည့်ရအောင်ဆွဲလိုက်မယ်အများကြီးပဲဆရာမတို့က3 group မှာတက် group တစ်ခုမှာ4 group ပါတော့4 group ကယူရအောင်မယ်ပြီးရင်ခြားပြရမယ်သူက group မတူတော့တဲ့အတွက်တစ် group ခြားမယ်ဒါကြောင့်မလို့12ခွက်နဲ့အနည်းဆုံးဈာထဲမှာတစ်ခုခြားတာနှစ်ခု3ခုဆိုနှစ်ခုခြားရမယ်ဒါကြောင့်15 14ခွက်ဘေးအရှိနောက်ဆိုရင်အနည်းဆုံး16ခွက်လောက်ဆိုရအောင်အဲဆိုရင်ထက်ကြိမ်နဲ့စုရေကဲဒါကပထမစုအတွက်ပေါ့ဒါဒုတိယစုအတွက်ပေါ့တတိယစုအတွက်ပေါ့ဒါဆိုရင်ဒါလေးကြည့်ရင်ねပထမစုမှာကျတော့အကုန်လုံးကညီတယ်အစိမ်းတစ်ခုပဲနေတယ်ဒုတိယစုမှာအဝါအသင်းရပူထူပူရတယ်တတိယအနီသင်းကနည်းနည်းပဲရတယ်တတိယစုကျတော့အနီသင်းကများတယ်အဝါသင်းရရှိတာမရှိဘူးဒီတော့ဒါပထမဒုတိယတတိယအတူတူယူရပါဒါဆိုရင်ခုနခုနှစ်တွေထည့်ရည်သေးလားမရတော့ခုနှစ်နဲ့ပြကြည့်ရင်ဒါအောက်မှာရည်ပြရမယ်ဘယ်နှခုနှစ်မှာဘယ်နှခုနှစ်အတွင်းအနီဝါပြအပြအစိမ်းတို့ရခဲ့သည်စုများဆိုပြီးရည်ပြရမှာပါဟုတ်ပြီနော်ဆရာမဒီတိုင်းအစီလိုက်တိုင်းယူလိုက်တာနော်ကိုကကိုကဝါစိမ်းညီပြလို့ယူခြင်းလည်းရပါတယ်ဒါဆိုရင်တော့ပုံလေးရှင်းအောင်ချိန်သွားမှာပေါ့နော်ဟုတ်ပြီလားဒါဆိုလို့ရှိရင်ဘာกว่าจ้าလဲတွေ့ပြီเนาะထက်ကြိမ်စရာထက်နေလဲဆိုလို့ရှိရင်ထက်ကြိမ်ကဒေါင်လိုက်มาရောက်သွားပြီတော့ခုနှစ်တည်းကတက်တက်ပဲမလို့တော့အဓိကကဂရုတွေကိုယူပေးလိုက်တာဂရုတွေတူနေတဲ့ဂရုဟာ histogram အတွက်မြင်းတစ်ចောင်းဖြစ်သွားပါတယ်ဘာချက်မှာတော့ကျတော့ခုနှစ်တစ်ခုဟာမြင်းတစ်ចောင်းဖြစ်ပြီးရင် histogram မှာကျတော့တူနေတဲ့အစုတစ်ခုဟာမြင်းတစ်ចောင်းနဲ့ထွက်ပါတယ်ဒါ histogram လေးပါဟုတ်ပြီဒါဆိုရင်ဘဟုကံကြတော့ဆရာမတို့ပေါင်းဆိုရင်ရှုပ်သွားမှာဆိုလို့တစ်ခုစီရင်စီတွေ့ဆွေးထားတယ်ပထမစုပြင်ဒီလိုရပါတယ်စမဲ့နဲ့ဆုံးမဲ့သတ်မှတ်ထားတယ်ပြီးတော့မှဒီမှာတွေ့တာရေးရမယ့်နေရာခုနလိုတင်းနဲ့သုံးလေးမဟုတ်တော့ပြင်အခုကဘာလဲအခုကဘာဖြစ်သွားပြီလဲအနီဝါပြာစင်းဖြစ်သွားပြီခုနကခေါင်းလေတော့ကြတော့ခေါင်းတစ်ကြိမ်ရတဲ့လူအရေးအတွက်အကြိမ်ရတဲ့လူအရေးအတွက်တနည်းအားဖြင့်ထက်ကြိမ်ဆိုတာအရေးအတွက်ကိုပြပြီးတော့ဒီအလျားလိုက်မြင်ရတော့သူ့ရဲ့ group ကိုပြတာဖြစ်ပါတယ်အစုပြတာဟောဒီမှာဆိုရင်အဝါသင်းကဒုတိယအများဆုံးရပြီအနီသင်းကဒီမှာဒီလောက်ပဲရတယ်တစ်ခါပဲရဘူးလေဒုတိယဟုတ်ပြီလားတတိယစုဖြစ်ပါတယ်ဒါက sorry ဘဟုခံပါဟုတ်ပြီနော်ဒါဆိုရင်ဒီမှာထက်ချင်းဘဟုခံကိုတွေးရပါပြီအေးနောက်ထပ်ဆက်သွားအောင်လွယ်လို့ကျောင်းသား150ရှိသောအတန်းတတန်းတွေနဲ့မိမိတို့ဤစိတ်ပါဝင်စားမှုရှိဆုံးဘာသာရပ်ကိုမေးမြန်းရအောက်ပါတိုင်းတွေ့ရတယ်။ဒါဆိုရင်ဂရုတွေခွဲသွားပြီ။မြန်မာစာစိတ်ပါဝင်စင်တဲ့ကျောင်းသားတစ်ဂရုအင်္ဂလိပ်စာစိတ်ပါဝင်စားတဲ့ကျောင်းသားတစ်ဂရုအဲ့ဒီဂရုတွေကဘယ်မှာထားရမှာလဲ။အလျားလိုက်မှာထားရပြီးတော့အရေးအတွက်စိတ်ပါဝင်စားတဲ့အရေးအတွက်ကထောင်းလိုက်မှာထားရမယ်။အဲ့ဒါဟာထက်ကြိမ်ပေါ့။ဒါဆိုရင်ဒါကြီးကထက်ကြိမ်ဖြစ်သွားပြီ။ဒါပေမဲ့ကျောင်းသားဥယီလို့ပြောတဲ့အတွက်ဘေးနားမှာဘာလို့ရရမလဲ။ကျောင်းသားဥယီလို့ရေးမယ်။အောက်မှာကျတော့ဘာသာရပ်ဆိုပြီးတော့ဘာသာရပ်ဆိုတဲ့အကြီးကြီးရေးမယ်ဒါမျိုးလေးနော်။sorry เนาะဒီမှာဒီမျိုးဘာသာရက်ဆိုတာအကြီးကြီးရေးပြီးတော့မှဒီမှာကတကွက်တကွက်စီမှာကနန်းနေရှိသွားမှာဟုတ်ပြီဒါဆိုရင်ဘာသာရက်ကမြန်မာစာအင်္ဂလိပ်စာတင်ချာသိပ္ပံသမိုင်းပထူဆိုဘယ်နှကွက်ထွက်မလဲ1 2 3 4 5 6 6ကွက်ထွက်မယ်အရှိနဲ့နောက်နေရာနှစ်ခုချန်ထားမယ်ဆိုတော့8ကွက်ထွက်မယ် histogram မဲ့ဆွဆွဲထက်ကြိမ်ဘူးကမဲ့ဆွဆွဲအလျား8ကွက်အနံကကြတော့ဘယ်နှခုလဲဒီမှာ20 30 40 25 28 29ဆိုတော့အကြီးဆုံးထိဆွဲရမယ်အကြီးဆုံးကကျောင်းသားအများဆုံးစိတ်ဝင်စားတဲ့ဘာသာရပ်ကဘာလဲ40ဟိုးပျော်စရာကြီးတင်ချဘာသာရပ်တဲ့တင်ချဘာသာမလို့ထေတာတန်းဒီမှာနော်တကယ်တော့စိတ်ဝင်စားခြင်းမှာစိတ်ဝင်စားမယ်တင်ချခေါင်းစားတယ်နော်အခုဖြစ်ဆိုရင်သိပ္ပံကိုပူစိတ်ဝင်စားကြမယ်လို့ဆရာမထင်ပါတယ်ဒါဆိုရင်အဲ့ဒါလေးကိုဆွဲတက်မယ်လို့ထင်တယ်ဟုတ်ပြီနော်အကြိမ်ရေအတွက်ဟာဒေါင်းလိုက်မှထားမယ်
group ကိုအလျားလိုက်မှာထားမယ်ကိုယ်တိုင်ဆွဲကြည့်ပါသင်ခန်းစာအပိုင်းတစ်တွက်ဆရာမဒီမှာပဲရက်လိုက်ပါမယ်နံပါတ်3ကိုလုပ်ကြည့်ခါပါနောက်ထပ်သင်ခန်းစာတစ်ပိုင်းမှာပြန်လာခဲ့ပါမယ်ဒီနေ့သင်ခန်းစာကပုံဆွဲရတဲ့အပိုင်းမှာပဲဖြတ်ခဲမှုမရှိပါဘူးပုံလေးကိုဆရာမတေချာရှင်းပြနေတဲ့အတွက်အပိုင်းကတော့မိနစ်45မိနစ်ပုံနဲ့ကျော်သွားပါလိမ့်မယ်ဒါပေမဲ့ဘဟုတုတလည်းပြောပြနေတဲ့အတွက်မပြင်းလောက်ဘူးလို့ဆရာမယူဆပါတယ်အဲ့တော့ဆရာမတို့ဟာအဓိကပြန်ပြီးအနစ်ချုပ်ပြောရမယ်ဆိုလို့ရှိရင် grade ဒီ budget ဒီဆွဲတဲ့အခါမှာအမျိုးအစားတစ်မျိုးအတွက်တစ်မျိုးဆိုရင်တော့ဆရာမတို့ grade ဒီ budget တွေနဲ့ပေါ်ပြလို့ရတယ်ဒါပေမဲ့ group တွေဖြစ်သွားတယ်ဥပမာသူတို့ကဒီတစ်ယောက်နဲ့တစ်ယောက်ဟာတူညီသွားပြီဆိုဆရာမတစ်ယောက်အတွက်တစ်ခါဆွဲလို့မဆွဲတော့ဘူးဘာလုပ်လိုက်မလဲဆိုတော့အုပ်စုဖွဲ့လိုက်မယ်အဲ့ဒီအုပ်စုဖွဲ့တာကိုထက်ချင်စရာလို့ခေါ်ပါတယ်ထက်ချင်နေနဲ့ဆွဲပြီးတော့အုပ်စုနေနဲ့အုပ်စုလိုက်အုပ်စုလိုက်အုပ်စုလိုက်ပြရတယ်တူညီတဲ့အုပ်စုကိုတစ်ဂရုထားပြီးပြတာလို့ histogram ကြီးဗာလဲထက်ချင်ဘဟုကံနေနဲ့ဆွဲပြီးပြလို့ရပါတယ်ဆိုတော့ဒီသင်ခန်းစာ80ဖြစ်ပါတယ်နောက်တစ်ပိုင်းမှာပုံနေပဲဆက်ဆွဲရမလားတခြားသင်ချလိုမျိုးတွက်ချက်ရတာကြီးပါမလားဆိုတာကိုတော့နောက်တစ်ပိုင်းနဲ့အတူဆရာမတို့ဆက်ကြည့်ရအောင်ဒီနေ့သင်ခန်းစာကိုဆက်လုပ်ထားဖို့မမေ့ပါနဲ့ကျေးဇူးတင်ပါတယ်